ဒီကျွန်တော်ကဝင်ငားမဲ့အကြောင်းကိုကင်းတန်းပြဆက်ဖို့အကြောင်းပြောပါမယ်။ရရှိကင်းတန်းပြဆက်ဖို့ဝင်ငားတဲ့ I need your kingdom power ။ခုနဖျားတခင်အထူးရှိနေတယ်ဆိုတော့ကျွန်တော်သိမှတ်ပြီးတော့ကိုယ်ခွင့်နေဖို့ပဲလိုတယ်။ဒီနေရာကအမြဲတမ်းဖျားခင်ဝိညာဉ်တော်လှူရှားနေတဲ့နေရာဖြစ်တယ်။Spirit of the Lord is moving here. Atmosphere is already changed. We will see the glory of God. 2020 is a year of completeness. Amen. Pyashin komya chin go. Chanaro ko na စင်စင်ခံစားမယ်နှစ်ဖြစ်တယ်ဖျားသခင်ကောင်းမြတ်ကျွန်တော်လက်ဖေးရတောက်တဲ့ခါမှာလက်ဖေးအရသာရှိတော့တုံုံနဲ့တချစ်ချင်းမတော့ one sip what sip ဒီနေ့ဖျားခင်ကောင်းမြတ်ခြင်းကိုကျွန်တော်ခုနနားထောင်ရင်နားထောင်ရင် atmosphere က change ဖြစ်နေပြီဖျားခင်ရဲ့ glory ကဒီနေရာမှာကျောက်နေတာဖြစ်တယ်ရုံချခြင်းကမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်။ဘုရားဘုရားသခင်စီလာတဲ့အခါမှာရုံချခြင်းနဲ့လာဖို့အရင်အရေးကြီးပါတယ်။ပြီးကြတဲ့ဘက်ကလည်းဆ ्याम နိုးနိုးဟဲလန်နိုးနိုးကျွန်တော်ကနောက်ဆုံးညမန်ဒေးနိုင်မှာချီးမွမ်းခြင်းနဲ့ကိုယ်ကွယ်ခြင်းကြောင်းသူတင်သွားတယ်။ကျွန်တော်အွန်လိုင်းမှာရှိပါတယ်။ခါချင်ကျွန်တော်ခုနဖခင်ကြောင်းလာပြီးတဲ့ခါမှာကိုကိုရောကိုကိုွယ်သွားတယ်ကျွန်တော်တဲတော့အဝင်တကားလောက်ပဲရောက်ပြီးတော့ပြန်သွားတဲ့သူတွေအများကြီးပဲရှိတယ်အတန်ရှင်းဆုံး Holy Son Freedom မှာကျွန်တော်ရောက်တဲ့အထိကျွန်တော်ကိုကိုွယ်တတ်ဖို့လိုတယ်မျက်မှောက်တော်တွေရောက်တော့ဖို့ရည်ချီတကယ်မျက်မှောက်တော်တွေရောက်သွားရင်ထူချားတယ်နော်ပြီးခဲ့တဲ့နှစ်ပတ်လောက်ကကျွန်တော်ဝင်ခဲ့ပြီးပြီမြေမောက်တော်ထဲမှာရတဲ့အရာအားလုံးက supernatural ကြီးပဲ။တော်ဒီနှစ်ကကျွန်တော်ကက supernatural ထဲမှာကျွန်တော်ကအသက်ရှင်ဖို့ဘုရားရှင်ကနော်ကျွန်တော်ကကပြောထားတဲ့တစ်ဖြစ်တယ်။နော်ဒီနှစ်ကကျွန်တော်ကဘုရားရှင်လက်တော်ကိုမရှာဘူးကျွန်တော်ပြောထားပြီးပြီ။ဘုရားရှင်ရဲ့အကျွမ်းဝင်ခြင်းမိသားအဖွဲ့ခြင်းကိုတည်ဆောက်မဲ့နှစ်ဖြစ်တယ်။မျက်နာတော်ကိုပဲရှာမဲ့နှစ်ဖြစ်တယ်။မြေမောက်တော်ထဲမှာပဲနေမဲ့နှစ်ဖြစ်တယ်။စကားနဲ့ပဲကျွန်တော်အသက်ရှင်မဲ့နှစ်မဟုတ်ဘူးတကယ်ပဲအသက်တာနဲ့ကျွန်တော်ကအသက်ရှင်မဲ့နှစ်ဖြစ်တယ်ကျွန်တော်မင်းညကဒေါက်တာဆက်ဆာရဲ့ကုနာအကြောင်းကိုကျွန်တော်စင်ကာပူတင်းတော်မှာသက်သေခါနာကျွန်တော်နားထောင်တကယ် supernatural ပဲသူ့ရဲ့သက်တာကြီးရတော့ကျွန်တော်ရောက်စီတိုင်းလေကုနာအဲ့ဒီ supernatural ထဲမှာအသက်ရှင်ဖို့ဘုရားအလိုရှိတယ် Amen နော်ကျွန်တော် Amen လို့ပြောတဲ့ခါမှာကျွန်တော်ကုနာ Yes လို့ထူနိုင်တဲ့သူတွေဘုရားရှင်ကောင်းကြီးပေးပါစေ Amen Hallelujah နော်အဲ့ဒါသဘောတူညီခြင်းပဲဖြစ်တယ်နော်ဒီနေ့ကျွန်တော်တို့ဘုရားခင်ဖန်ဆင်းထားတာကကုနာတခြင်းလေးကျွန်တော်ဆိုသွားတယ်တဘောဝါရဲ့အထက်မှာအသက်ရှင်ဖို့တဘောဝါနဲ့ဆန့်ကျင်ပြီးအသက်ရှင်ဖို့ဖျားရှင်အလိုရှိတယ်ကျွန်တော်ကိုဖန်ဆင်းတဲ့ဖျားရှင်ကတဘာဝအထက်မှာစံပယ်တော်မူသောဖျားရှင်ဖြစ်တယ်အချိန်အခန့်အတွင်းထဲမှာရှိတဲ့ဖျားမဟုတ်အချိန်ရဲ့အပြင်ဘက်မှာရှိတဲ့ဖျားရှင်ဖြစ်တယ်စွန့်ရင်တစ်ခုအောင်မှာခုနတည်ရှိနေတဲ့ဖျားမဟုတ်စွန့်ရင်လည်းအားလုံးရဲ့အထက်မှာတည်ရှိနေတဲ့ဖျားရှင်ဖြစ်တယ်အတ္တပညာရဲ့အထက်ထဲမှာခုနတည်ရှိနေတဲ့ဖျားမဟုတ်အတ္တတင်ပညာရှင်ရဲ့အထက်မှာအဲ့အတ္တပညာတွေကိုပေးတဲ့ဖျားရှင်ဖြစ်တယ်Amen. တဘာဝအထက်မှာအသက်ရှင်နေတဲ့သူတွေဖြစ်တယ်။ဒီနေ့ရှင်မသက်ခိုင်းချောင်းငယ်30မှာဘာပြောရဆိုရင်နိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတကယ်သို့မြေကြီးပေါ်မှာပြည့်စုံပါစေသောကျွန်တော်အမှုမဲ့အမှတ်မဲ့ဒီဆုတောင်းချက်ကလေးကိုဆုတောင်းဖို့မို့တကယ်ဘုရားခင်နိုင်ငံတော်ကျွန်တော်တင်းတော်မှာတည်ထောင်ဖို့
ကျွန်တော်အိမ်မှာတည်ထောင်ဖို့ဘုရားသခင်ကကျွန်တော်ကိုဆူတောင်းချက်ပေးထားတာဖြစ်တယ်အာမင်ဘုရားရှင်ကကျွန်တော်လောကထဲမှာကျွန်တော်ဒီလောကထဲမှာထားထားတာကသူ့ရဲ့နိုင်ငံတော်ကိုထွက်ပေါ်ဖို့ကျွန်တော်ကိုထားထားတာဖြစ်တယ်နော်နောက်ပြီးပါရွှေဆိုရင်အလိုတော်ဒီကောင်းကင်ဘုံနဲ့ပြည့်စုံတဲ့ကဲသို့မြေကြီးပေါ်မှာပြည့်စုံပါစေတော်လို့ပြောတဲ့ခါမှာလူတွေကအမြဲအဖျင်ဒီကျမ်းပိုက်ကိုယူတဲ့ခါမှာဟာကျွဲဝချင်းကိုပဲကျွန်တော်ယူကြတယ်မဟုတ်ဘူးကောင်းကင်ဘုံမှာရှိတဲ့ character နဲ့ကျွန်တော်တို့အသက်ရှင်ဖို့ဘုရားရှင်ကကျွန်တော်တို့ကိုဒီနေ့မိန့်တော်မူထားတာဖြစ်တယ်နော် every character ကကျွန်တော်အသက်တော်တွေရောက်လာပြီးရှုံးရင်ကောင်းကင်စီးစိမ်ကအလိုလိုရောက်တယ်နော်ကျွန်တော်ကတော့ကောင်းကင်စီးစိမ်မရှာဘူးကျွန်တော်ရှာတာကဘုရားခင်ရဲ့အကြွမ်းဝင်ခြင်းကောင်းကင်စီးစိမ်က automatic ဘုရားခင်ရဲ့အကြွမ်းဝင်နေမိသားအဖွဲ့တဲ့ခါမှာဒါတွေကအော်တိုမက်တစ်ဖြစ်လာတဲ့အရာတွေဖြစ်တယ်။နော်။ဒါအောင်ခုနကျွန်တော်ခုနနိုင်ငံတော်တည်ထောင်ဖို့အလိုတော်ဒီကောင်းကင်ဘုံမှာပြည့်စုံကြတဲ့အမြင့်ကြီးပေါ်မှာပြည့်စုံဖို့လို့ပြောတဲ့ခါမှာကျွန်တော်တို့နေချင်းတလို့နေလို့မရဘူး။ထိုင်ချင်းတို့ထိုင်လို့မရဘူး။ Kingdom ရဲ့ principle နဲ့ကျွန်တော်အသက်ရှင်မှကျွန်တော်ခုန Kingdom ရဲ့ power ကိုကျွန်တော်တွေ့ရမှာဖြစ်တယ်။ကျွန်တော်ကခုနမချင်တတ်ဘူး။ဘုရားသခင်အတူရှိတဲ့ evidence ကိုမြင်ချင်တယ်မြင်လဲမြင်နေရပါတယ်အများကြီးဒီနေ့ဒီညဝါရတဲ့ကောင်ဘုရားသခင်တချင်းဆိုတယ်ကျွန်တော်ကက evidence is all around လို့ပြောတဲ့အခါမှာအဲ့ဒီစာသားလေးနဲ့ပဲကျွန်တော်မကျင်နိုင်ဘူးအဲ့ဒီ evidence က all around တရားဟောနေတဲ့အချိန်မှပဲလေလူတွေကအနာရောဂါငြိမ်းသွားတာ hallelujah ဆိုပြီးတော့ထခုံတာတွေကျွန်တော်မြင်ချင်တယ်လို့ amen hallelujahคาราบาชันดราบาเยปะปะชีกระบาทัทชันดราบา Holy Spirit keep on moving tonight Holy Spirit This is your place Holy Spirit Hallelujah Hallelujah Ke ba ba shandara wa ye ba ba shandiya baကရုဏာနိုင်ငံကစကားနဲ့မတည်ဘူးကရုဏာနိုင်ငံကတကူနဲ့တည်တယ်လို့ပြောပါတယ်ယနေ့ညပင်လင်ကိုရှင်မတီခန်းထဲမှာကရုဏာနိုင်ငံတော်ရဲ့အရာတော်ခန်းစားပြီးပြန်တော်ခွင့်ပေးတော်မူပါနိုင်ငံတော်ရဲ့အနှစ်သာရမိဆံမိမှပြန်တော်ခွင့်ကိုရှင်ပေးတော်မူပါခွန်အားပြည့်လျက်ပြန်တော်ခွင့်ကိုရရှင်ပေးတော်မူပါ။ဝမ်းမြောက်ချင်းစုံလင်စွာနဲ့ပြန်တော်ခွင့်ကိုရရှင်ပေးပါ ယေရှုတင်နေပါ။နှလုံးသားတွေကိုဖွင့်ပြီးတော့ကိုရရှင်ဖခင်ကိုခေါ်ဖိတ်တဲ့သူတွေအယောက်စီတိုင်းဖြစ်စေပါ။ဝိညာဉ်တော်ဖခင်ကိုရရှင်မမဆဘူးဆိုရင်တတော်အချင်းဟာအလကားအချင်းကြီးဖြစ်တော်မှာဖြစ်တယ်။ဒီအချင်းကိုတတော်အချင်းကြီးကိုရရှင်မှာအကုန်မခံချင်ဘူး။ကိုယ်ရှင်အယောက်စီတိုင်းမှာကိုရှင်မအသက်တာမှာတကယ်အဓိပ္ပာယ်ရှိတဲ့ညဖြစ်စေပါနိုင်ငံတော်ရဲ့ကိုရှင်မ principle ကိုနားလည်ဖို့ကောင်းချီးပေးတော်မူပါယေရှုတင်နေ hallelujah ခါရဝရှန္ဒရာဝဒီနေ့ကျွန်တော်ကနိုင်ငံတော် principle နဲ့အသက်ရှင်မှကျွန်တော်ဒီအလေးမှာရှိတဲ့သူတွေကနိုင်ငံတော်ကိုမြင်ရမှာဖြစ်တယ်Amen. No. 2020မှာကျွန်တော်အများကြီးမြင်ရမယ်။ဘုရားရှင်နှစ်စာတွေကအလုံးလုံးနေတာအောင်းအောပွဲပဲ။တယောက်ပြီးတယောက်ဘုရားခင်ကဓမ္မဆရာကိုဆစ်လွတ်ပြီးတော့အရင်မိုးနောက်မိုးကိုတွန်းလောင်းနေတဲ့အချိန်ကာလဖြစ်တယ်။နော်။နောက်ဘုရင်ရဲ့အထူးစီကြောင့်တော့တော့တို့ကဘာပြောလဲဆရာတဲ့။ကျမတို့အရင်ကောင်းကြီးခံစားရတယ်နော်တဲ့2020မှာ။ကောင်းကြီးလို့ပြောတဲ့ခါမှာခုနကျွန်တော်ခုနသေချာနားလည်ဖို့ကရွှေငွေကအတိကမဟုတ်ဘူးစီးစိမ်ဥစ္စာကခုနကောင်းကင်နိုင်ငံမှာခုနအဲ့ရွှေငွေကအနှိမ့်ဆုံးလန်းခင်းတဲ့အရာဖြစ်တယ်အမြင့်ဆုံးကောင်းကြီးမင်္ဂလာဘုရားသခင်နှုတ်ကပတရားတော်ကတသက်လုံးစားလို့မကုန်ဘူးအဲ့ဘုရားသခင်နှုတ်ကပတရားတော်ကကျွန်တော်ထဲထဲကိုဝင်လာပြီဆိုရင်စိတ်ဝိညာဉ်ကအပြည့်ပြီးတော့ခသိန်းတော်ရောက်ကိုစွန့်ဆောင်နိုင်တဲ့အထိဘုရားရှင်ကပို့ဆောင်လာတာဖြစ်တယ်
ဖယောရှင်နှုတ်ကတည်းကတော့ကျွန်တော်တို့ဝင်လာတဲ့အခါမှာဒီနေ့ကအချင်းရဲ့အထက်မှာဝမ်းမြောက်ချင်းတွေကကျွန်တော်အသက်တာထဲမှာနေရာယူလာတာစီးဝင်လာတာဖြစ်တယ်။တော့အထူးကသူပြောရစီရင်ကောင်းချီအယံခံစားရတဲ့ဆရာကြီး။အာမင်။အာမင်ဟာလေလုယာ။လာအောင်မလား။နော်။ကျွန်တော်မေလာကြရင်လည်းကျွန်တော်ကဆရာကြီးရောက်လာအောင်။ဆရာဇော်မင်းလာမယ်။ဆရာပေါ်မမသူတို့ဇနီးမောင်နဲ့နောက်ဆုံးလာမယ်။နော်ကျွန်တော်ရင်ခုန်နေဆရာပေါ်မမလိုက်ခုနနှုတ်ကပတရတော့တင်တယ်ရန်ကောင်းတယ်ကျောင်းမမြင်ဘူးပေါ့ဒါမဲ့ divine appointment နဲ့ရောက်လာတဲ့သူတွေကျောင်းရဲ့2020မှာကျွန်တော်ခုန spiritually sharpness people အရေးကြီးတယ်အာမင်နိစ္စာတွေကကျွန်တော်ပြောရနော်ဘယ်သူမှမလာခင်တည်းကကျွန်တော်ပြောတယ်အမှုမဲ့အမှန်မဲ့ရောက်လာတဲ့သူတယောက်မှမရှိဘူးအာမင်အဲ့ဒါကိုကျွန်တော်မြင်တတ်ဖို့အရေးကြီးတယ်အသင်းတော်ကိုကောင်းချီးပေးမဲ့သူတွေရောက်လာတိုင်းမှာဖြစ်တယ်။အာမင်။အာဗရန်သူ့အိမ်ရှိကိုရောက်လာတဲ့သူ၃ယောက်သူအမှုမဲ့မမဲ့မဟုတ်ဘူး။ तू သိတယ်။ဒီလူတွေကရိုးရိုးလူတွေမဟုတ်ဘူးဆိုတာ तू သိရခါမှာချက်ချင်းပဲအိမ်မှာရှိတဲ့အရာအကောင်းဆုံးတွေကို तू ပြည့်စင်တယ်။ယေရှုဘုယေရှုဘုချီလောက်ပေးတယ်။အနာယူဖို့ပေးတယ်။နော်ခုနဒီခုနသူ့အိမ်မှာမွေးထားတဲ့အထဲမှာခုနအဝဆုံးအဖြူဆိုးဆုံးခုနနော်ခုနสุพโยซงเดี๋ยวมาสังคมပြောတော့เนาะไอ้นี่กองกูตัวฉะจ้วยดาตะติดิดีลูกอ่ะยูโยหลูหมอบูดีนี่แหละเราคุณน่ะดีนี่แท้มาเราก็กองจีไปแม้ตัวนี้ไอ้เนี่ยก็ยောက်ลาเลยมั้ยเนาะเราดมอคิดแท้มาดีไทม์เองအဲ့ဒီရှင်အဲ့ဒီမှာတောတော်နေတဲ့ခါမှာအဲ့ရှုနေမျိုးတူကသူကတိတယ်ဒီလူကတော့ခုနရိုးလူမဟုတ်ဘူးဖျားလူဖြစ်တယ်လို့သူမြင်လိုက်တဲ့ခါမှာအိမ်တကားဖွင့်ပြီးတော့လက်ခံတယ်အာမင်ကျွန်တော်ဒီနေ့လာတဲ့ဆရာတွေကိုလည်းကျွန်တော်ခုနအိမ်တကားဖွင့်ပြီးလက်ခံပါအာမင်ဖျားရှင်ကသင်တို့အိမ်မှာကြီးမားသောအမှုကိုပြုမှာဖြစ်တယ်အာမင်ဟာလေလုယာ spiritually sensitive ဖြစ်ဖို့အရန်ရေးကြည့်ပါတယ်နော်တောင်ဖျားကင်နိုင်ငံတော်နဲ့ပတ်သက်ပြီးတော့ယောမခန်းကြီး14:29မှာပြောလဲဆိုရင်ဖျားသခင်နိုင်ငံတော်သည်အစာတောင်းနိုင်မတည်ဘူးအာမင်ကျွန်တော်ဒီနေရာမှာလာပြီးကိုယ်ကိုယ်တဲ့သူတွေကအစာတောက်တယ်လာတာမဟုတ်ဘူးလို့ကျွန်တော်ပြောချင်တယ်သဘောတူရင်လက်ခုပ်တရားဒါပေမဲ့အစာတောက်ကဒီနေရာမှာအကောင်းဆုံးဖြစ်တယ်အစာတောက်ကလည်းဒီနေရာမှာကိုယ်ကအလျံချွေးတာနော်တောင်းကျွန်တော်ဗာပြောဆိုဒီနေရာမှာရှိတဲ့ကျွန်တော် generation ကကုန်းသေး generation အကုန်သေးတာကုန်းသေး generation hallelujah နော်မင်းညာလေကျွန်တော်ကိုပြုတ်ခုတ်ွယ်တော့ကျွန်တော်လည်းယုံကြည်ခြင်းနဲ့ကျွန်တော်ဖျားရှိခုတ်ပြီးတော့အစားတောက်တဲ့ခြေစတော်ချီးမွမ်းလိုက်ရှိလားမရှိလားတော့မသိဘူးဒါကိုကျော်ရှိလားပဲပေါ့ LAMCC ပဲမရှိပဲနေမလားဆရာရဲ့မိကိုကမပြဖို့ဗျနော်ဒီနေ့ဖျားရှင်ကတကယ်ပဲခုနကြွေးချင်တဲ့စေတနာစိတ်ရှိတဲ့သူတွေထည့်ထားပြီးတာဖျားခင်ခြေဆုတော့ကြည်ပါတယ်အစားတော့ကအဓိကမဟုတ်ဘူးပြီးကြတဲ့နေ့ကပြီးကြတဲ့ဘက်ကကျွန်တော်ဖျားရှင်ကဘလောက်ကြာသွားလဲအန်တီတိုနီဘလောက်ကြာသွားလဲ5နာရီကြာတယ်ဟာလေလုယာဒါတော့မပြီးသေးဘူးနော်ဆွဲချင်သေးတာတကယ်ဆွဲကြင်တာဒီနေရာလူတွေဟာနော်ရှမကလည်းအဲ့ဒီ၄နာရီဘာဖြစ်လို့ဟောနိုင်လဲဆိုရင်ဒီထဲမှာဆံငတ်တဲ့သူတွေရှိတယ်တဲ့အာမင်အာမင်ဟာလေလုယာနော်ဒီနေ့လည်းကျွန်တော်ကမက်ကင်လိုက်ရင်ဆရာရီကီမက်ကင်ကြောက်တယ်တဲ့ကိုစောဒီကဘာပြောလဲဆိုရင်ကိုစောတဲဦးနဲ့ဆရာရီကီမက်ကင်လိုက်ရင်တနားကြီးကြော်အများနဲ့ကြာတယ်တဲ့ကျွန်တော်တွေကဒါကကျွန်တော်တို့အဖြစ်မဟုတ်ဘူးဒီမှာအောက်မှာရှိတဲ့ပရိသတ်ကဆာငတ်နေလို့ဖြစ်တယ်။ဟာဖယောသခင်နိုင်ငံတော်ကအစားတောင်းနဲ့မတည်ဘူးတဲ့ဖြောင်းမချင်းငြိမ်သက်ရှင်းသန့်ရှင်းသောဝိညာဉ်တော်အပြင်ရသောဝမ်းမြောက်ခြင်း၌တည်၏နိုင်ငံတော်ထဲမှာရှိတဲ့သူကဖြောင်းမတဲ့သူဖြစ်တယ်။ positionally ကိုနာဖယောကိုရတဲ့အချိန်မှာ we are positionally righteous person ဖြစ်တယ်လို့ the fruit of righteous covering practically righteous person လည်းဖြစ်တယ်အာမင်အာမင်
ကျွန်တော် position the truth နဲ့ပဲသက်ရှင်တာမဟုတ်ဘူး practical truth နဲ့ဖျားခင်အသက်ရှင်ဖို့ဒီနေ့ကျွန်တော်အရောက်စီတိုင်းကိုအလိုရှိတဲ့ဖျားရှင်ဖြစ်တယ်ဒီနေ့ကျမ်းစာကဘာပြောလဲဆိုရင်ကိုလိုသဲခိုင်းတင့်ငွေ6နဲ့9နဲ့မှာထိုတရားသည်လောကီတဏ္ဍာန်လုံးနှံ့ပြားသည်နှင့်အညီသင်တို့ရှိရာသို့ရောက်ခဲ့ပြီဒီနေ့ဧဝံဂေလိတရားနော်ဒီတရားကလောကီနိုင်ငံတစ်ချောင်းလုံးကိုနှံ့ပြားခဲ့ပြီတဲ့နောက်ပြီးတော့သင်တို့ရှိရသောရောက်ခဲ့ပြီသင်တို့၌အသီးသီးချင်းတိုးပွားခြင်းကိုပြုသည့်ဤသူအယယ၌ပင်ပြုတတ်၏အာမင်အာမင်ရှင်ဘောလူခေကပဲကွနာအသီးသီးချင်းတိုးပွားခြင်းပြုတာမဟုတ်ဒီနေ့ General LAMC မှာလည်းအသီးသီးချင်းတိုးပွားခြင်းပြုနေတဲ့ဖျားရှင်ဖြစ်တယ်အာမင် Hallelujah ဒီနေ့ငြိမ်သက်နေတဲ့နေရာဆိုတာအဲ့ကွနာဆီယမစူဇိုင်းနာမင်းကပြောတင်းချိုင်ကုန်ပဲဖြစ်တယ်ဒီနေရာကျွန်တော်ညီတက်နေနေဖို့ဖျားရှင်အလုပ်မရှိဘူး။အာမင်။ချီးမွမ်းတဲ့ခါမှလည်းဖျားခင်နှလုံးသားကိုတုံ့လောက်တော့ကျွန်တော်ချီးမွမ်းဖို့ဖျားရှင်အလုပ်ရှိတယ်။ဟာလေလုယ။ဒီနေ့ကျွန်တော်လက်ခုပ်တန်ကကျွန်တော်လက်ခုပ်တင်းနေအောင်ဖျားသခင်ကိုကျွန်တော်ချီးမွမ်းနေခြင်းဖျားသခင်ကိုကျွန်တော်ကချီးမြှောက်နေခြင်းဖြစ်တယ်။အာမင်။အားရပါရလက်ခုပ်တီးကြအောင်။အာမင်ဟာလေလုယ။နော်။နောက်ဒီနေ့ practical truth ထဲမှာစပီရောဖယံဘာပြောလဲဆိုရင်เนาะသင်တို့အမှုကိုဆောင်ရခရစ်တော်၌သစ္စာရှိသောဆရာဒီဟုသောငါတို့ချစ်သောဂျွန်ချင်းအဖဖျားသည်သင်တို့ကိုသွန်သည်သည့်အတိုင်းသင်တို့သည်ကြား၍ဖယားသခင်ယေရှုတော်ကိုမှန်ကန်စွာဝန်ခံသောနေ့မှစ၍ထိုသို့သောအကျိုးရှိ၏เนาะအတူကဘာပြောလဲဆိုတော့ရှားတယ်ဒီလောက်ကောင်းတဲ့နှုတ်ပတ်တရားတော်တွေကိုကျွန်တော်တို့ကြားပြီးတော့မလိုက်ရှောက်ဘူးဆိုရင်ကျွန်တော်တို့ထက်ရှုံးတဲ့သူမရှိဘူးနော်ဒီမှာဘာပြောဆိုရင်ဘုရားသခင်ယေရှုတော်ကိုမှန်ကန်စွာဝန်ခံသောနေ့ကစပြီးတော့ကျမ်းစာဘာပြောလဲဆိုရင်အသီးသီးချင်းတိုးပွားခြင်းရှိတယ်ကျွန်တော်ဒီအသင်းတော်မှာခံတဲ့ယေရှုတော်ကမလုံနိုင်ဘူးဆိုတဲ့ယေရှုတော်မဟုတ်ဘူး passive grace mode ကျွန်တော်ဒီနေ့ခံယူတဲ့ grace ကခရစ်တော်အပြင်သာ၍လှုပ်ဆောင်နိုင်တော်သူဖြစ်တယ်။အာမင်။တမန်တော်ရှင်ဘောလူကခုနသွန်သင်တဲ့ခုနယေရှုတော်ကနော်။သာ၍ကြိုးစားတယ်ကျွန်တော်အထဲတဲ့ခရစ်တော်ကသာ၍လှုပ်နိုင်ဖို့ဘုရားခင်ကကျွန်တော်ကိုယေရှုတော်ပေးထားတာဖြစ်တယ်။နော်။ဒါဒီနေ့မှာကျွန်တော်ကထပ်ဆင့်ပြီးတော့ကျွန်တော်တည်ဆောင်အောင်ပါ။အာမင်။ရှင်ပေတရုကောင်းကောင်းသူနားလည်သွားပြီ။သူ့ရဲ့တက်တာထဲမှာစိတ်အားကြီးခြင်းတစ်ခုတည်းနဲ့သူမလုံလောက်ဘူး။သူယဉ်စိတ်အားကြီးတယ်သူရဲ့တက်တာမှာဘုရားရှင်ရဲ့နောက်ကိုကုနာ3နှစ်ခွဲတိလိုက်ခဲ့ပူးတဲ့တပည့်တော်ဖြစ်တယ်တပည့်တော်ထဲမှာတော့12ယောက်ထဲမှာတော့ကုနာအနီးဆက်ဆုံးဘုရားရှင်နဲ့နေတဲ့3ယောက်ထဲမှာစီးရင်ဝင်တဲ့သူဖြစ်တယ်အဲ့တပည့်တော်တွေအားလုံးထဲမှာကုနာရေပေါ်လမ်းလျှောက်ပူးတဲ့သူဖြစ်တယ်ခရစ်တော်တောင်ပေါ်ရောက်ပြီးတော့ကိုယုံပြောတဲ့အချိန်မှာလဲကုနာအဲ့ဒီနားမှာရှိတဲ့တပည့်တော်ကောင်းကင်ကအတန်ကိုချားခဲ့တဲ့တပည့်တော်ဖြစ်တယ်ပေတရုကဒါပေမဲ့သူ့အသက်တာကိုကျွန်တော်ပြန်ကြည့်လိုက်တော့တဏှာကြီးစုမတောင်းနိုင်ဘူးငိုက်မီအိပ်ပျော်နေတယ်သူစိတ်အားကြီးကြီးနာနေမလုံလောက်ဘူးဆိုတော့ကျွန်တော်တောင်းတွေ့တယ်တောင်းသူနောက်ဆုံးသူဘာပြောလဲဆိုရင်ရှင်ပေတရုဒေါ်အော်ရာဆာဒုတိယဆောင်ကိုသူရေးတဲ့အချိန်မှာထိုသူအလုံးကသင်တို့သည်ယုံကြည်ခြင်း၌သီလကို၎င်းသီလ၌ပညာကို၎င်းပညာ၌ကာမဂုဏ်ချုပ်တီးခြင်းကို၎င်းကာမဂုဏ်ချုပ်တီးခြင်း၌သီးခံခြင်းကို၎င်းသီးခံခြင်း၌ဖယောင်းဝတ်၌မွေ့လျော်ခြင်းကို၎င်းထိုမွေ့လျော်ခြင်း၌ညီကိုဆုံမဲ့ခြင်းကို၎င်းညီကိုဆုံမဲ့ခြင်း၌ချစ်ချင်းမေတ္တာကို၎င်းအလွန်ကြိုးစားအားထုတ်၍ထပ်ဆင့်ကြလော့ဒီနေ့သူရဲ့တက်တာမှာကိုတွေ့ဆရာဆံပြီးဆိုရတဲ့ချင်းပေါ့သူရဲ့တက်တာမှာလည်းကိုတွေ့တွေ့ကြုံမှုတဲ့သူဖြစ်တယ်နော်တမန်တော်ကြီးရှင်ဘောရှင်ပေတုကနော်သူဘာပြောတာလဲဆိုရင်ရှင်ပေတုဩရစာဒုတိယဆောင်ခန်းကြီး16မှာငါတို့သခင်ယေရှုခရစ်တကိုးတော်ကို၎င်းနဲ့ကြွလာတော်မူခြင်းကို၎င်းသင်တို့အားချားပြောသောအခါငါသည်ပရိယေနှင့်ပြုပြင်သောဒါနာဤစကားကိုမလိုက်ဘုံအနုဘော်တော်ကို
ကိုယ်တိုင်မြင်တော်သူဖြစ်ကြ၏အဘယ်သို့နည်းဟူမူကားဤသူသည်ငါအနှစ်သက်ညံ့လို့ရငါ၏ချစ်သားဘေတည်းဟုသောအတန်တော်သည်ထုမြတ်သောအယောင်အဝါထဲကထိုသခင်တို့ရောက်တော်ကငါခမည်းတော်၏အထံတော်ကဂုံတရေဘုံအနုဘော်တော်ကိုခံရတော်မူ၏။ကောင်းကင်ရောက်လာသောထိုအတန်ကိုငါတို့သည်တန်ရှင်းသောတောင်ပေါ်မှဖယားသခင်၏အတူရှိသောအခါကြားရကြ၏။သူကကိုယ်တိုင်ကြားခဲ့ပြုတဲ့သူဖြစ်တယ်။နော်။ဆိုတော့ဒီနေ့ကပေတုတက်တာမှာကောင်းကောင်းသူနားလည်သွားပြီ။နော်။ယုံကြည်ခြင်းတစ်ခုနဲ့သွားလို့မရဘူး။foundation ခုနဲ့ကျွန်တော်အိမ်ကကုနာ foundation ချပြီးနေရင်ကျွန်တော်ကုနာအကာမရှိအမိုးမရှိနဲ့ကျွန်တော်ကုနာမလုံခြုံဘူးနော်ဖယားရှင်ဂတိတော်တွေကဒီမှာဗာပိတာလေဆိုရင်နော်အလွန်ကြီးမြတ်ရဖိုးထိုက်သောဂတိတော်များလို့ကျွန်တော်ပြောတဲ့ခါမှာကျွန်တော်ထင်တာကဟာအဲ့ဒီဂတိတော်တွေကကျွန်တော်ကျွယ်ဝဖို့မဟုတ်ဘူးကျွယ်ဝတဲ့အသက်တာနော်ဒီလောကဓာတ်ကိုအောင်မြင်တဲ့အသက်တာအတွက်ဖယားရှင်ကပေးထားတာငါတို့နိုင်အပေးတော်မူအချမ်းမူကထိုဂတိတော်များကိုအမိပြုရဲ့သင်တို့သည်လောကီတတ်မဲ့ခြင်းအညစ်ကြေးနှင့်ကင်းလို့သဖြင့်ဖယားပဂရိဆက်ဆံတော်သူဖြစ်မိအကြောင်းတည်းတယ်။အဲ့ဒီဂရိတော်တွေကိုကျွန်တော်နားလေတဲ့ခါမှာလောကီအညစ်ကြေးနဲ့ဘလို့ကင်းလို့အောင်အသက်ရှင်ရမလဲဆိုတာအဲ့ဒီဂရိတော်တွေကပေးထားတာဖြစ်တယ်။လောကီအညစ်ကြေးနဲ့ကင်းလို့ဖို့တယ်။အဲ့ဒီဖယားရဲ့ဂရိတော်နားလေတော့တဲ့ခါမှာဖယားရဲ့ခင်နဲ့ကျွန်တော်ဆက်ဆံတဲ့ခါမှာ face to face ဖယားပဂတိဆက်ဆံမှုတဖြည်းဖြည်းနားလေလာတယ်အလကားမဟုတ်ဘူးနော်လော့ကီဒီနေ့လော့ကီအညစ်ကြေးတွေကခုနကနေရာတကမှာခုနညဉ့်ညမ်းနေတဲ့ချိန်ကာလကြီးထူထပ်သောမောင်မိုက်ကြီးကဖုံးလွှမ်းနေပြီအဲ့ဒီမောင်မိုက်ထင်းမှာကျွန်တော်အသက်ရှင်နေတဲ့ခါမှာအဲ့ဒီခုနထူထပ်သောမောင်မိုက်လော့ကီအညစ်ကြေးနဲ့နေကင်းလို့ဖို့ဖယားရှင်ကဒီကတိတော်တွေကိုပေးထားတာဖြစ်တယ်အာမင်ယုံကြည်ခြင်း၌တီလာကိုထပ်ပြီးတည်ဆောက်ဖို့အရေးကြီးတယ်ယုံကြည်ခြင်းတော့အားကြီးပါတယ်အချက်မကောင်းဘူးဆိုရင်သွားပြီတိလာနိုင်ပညာပညာဆိုတာဘာလဲဘုရားကျွန်တီချင်းညာအကျင့်တော်ကောင်းနေကျွန်တော်ယုံကြည်လည်းရှိပါတယ်ဒါပေမဲ့နှုတ်ကပတ်တရားတော့မတည်ဘူးဆိုရင်အဲ့လူကလွမြောက်ခြင်းထဲမှာမရောက်သေးဘူး You should know the truth and the truth shall set you free နော်အဲ့ဒီနှုတ်ကပတ်တရားတော့ကျွန်တော်ထဲမှာတည်ရှိလာတဲ့အခါမှာဘာဖြစ်လာဆိုရင် self control ကာမဂုဏ်ချုပ်တည်နိုင်တဲ့အသက်တာကိုသူတိဆောက်ပေးလာတယ်။နော်။ self control ရှိလာတဲ့အခါမှာလူကပါဆိုသီးခံနိုင်လာတယ်။နော်။ဆရာယောဘရဲ့အသက်တာကိုပြန်ကြည့်လိုက်တဲ့အခါကျတော့ခုနအဲ့ဒီကိုလာတိတိသူကအဲ့ဒီအချိန်ကာလထဲမှာသီးခံပြီးတော့ဖြတ်ချော်နိုင်တယ်။ endurance ။ဒီလောကဓာတ်ကိုခံနိုင်ဖို့ဘုရားခင်ကဒီနှုတ်ကပတ်တရားကိုပေးထားတာဖြစ်တယ်။ယုံကြည်သူတိုင်းကျွန်တော်တက်တာမှာဒါမှမတိဆောက်ဘူးဆိုရင်လောကဓာတ်ကိုမအောင်နိုင်ဘူး။ဒီယုံကြည်သူတွေအများကြီးပဲပြာနေတာပဲညှိတွားနေတာပဲကြောက်ရွံ့တုန်လှုပ်နေတာပဲကိုရိုနာကဟိုးမှာကုနာတရုတ်ပြည်မှာဖြစ်တာဒီမှာကြောက်နေတဲ့သူတွေအများကြီးပဲဘာမှကြောက်ရှာမလို့နော်တောင်းဒီနေ့ကျွန်တော်တက်တာနဲ့မှာကုနာဒီကာမကုံချုပ်တီးနိုင်ခြင်းနော်ဒီကေကျွန်တော်ကုနာရပြီဆိုရင်ကုနာ self control ရှိတဲ့သူကလောကကလောကဓာတ်ကသူ့ကိုကုနာဖျက်ချောက်လို့ရတော့တိခန့်ချင်းနိုင်ဘာဖြစ်လဲဆိုရင်ဖယားရှင်နိုင်မွေလျောခြင်းဖယားရှင်နိုင်မွေလျောခြင်းကနေဘာဖြစ်လာဆိုညီကိုကြီးစုံမဲ့ခြင်းညီကိုကြီးစုံမဲ့ခြင်းကနေဘာရောက်တက်သွားလဲဆိုရင်ချစ်ချင်းမြတ်တာ The greatest is love အမြင့်ဆုံးပဲเนาะနှုတ်ကပတ်တရားတော်တွေမှာချစ်ချင်းမြတ်တာက God is love ဖြစ်လို့ဖြစ်တယ်ကျမ်းစာဘာပြောလဲဆိုရင်အဲ့ဒီပါရမီသင်တို့နိုင်ကြွယ်ဝစွာရှိလျင်တဲ့ဘုရားရှင်ကဒီနေ့ကျွန်တော်ကိုနှုတ်ကပတ်တရားတော်ကျွယ်ဝစွာနှလုံးသားထဲမှာထည့်ထားဖို့အလိုရှိတယ်။ကျွန်တော်နှုတ်ကပတ်တရားတော်နဲ့ပတ်သက်လာရင်ကျွန်တော်အရန်တင်းတိမ်အားကြီးတယ်။ဒီနေ့တစ်ခါတော့ဖတ်လိုက်ရင်ခုနဂျင်နန်တင်းတိမ်တယ်။ရောင်ရဲတယ်။ဘုရားကြောင့်တပတ်တစ်ခါတော့တက်လိုက်ရင်ရောင်ရဲသွားပြီ။လုံလောက်သွားပြီထင်တယ်။မဟုတ်ဘူး။နော်နှုတ်ကပတ်တရားတော်ကခုနကျွန်တော်ထဲထဲမှာဘယ်လောက်ထိရှိရမလဲဆိုရင်ကိုလိုသဲထဲမှာ16မှာနှုတ်ကပတ်တရားတော်ကျွယ်ဝစွာတဲ့ saturated ဖြစ်နေဖို့နှုတ်ကပတ်တရားတော်တကယ်ပဲကျွန်တော်စင်ချင်အောင်မေဖို့ရည်ချည်တယ်
စင်ချင်းအောင်မေဖို့ဒီပါရမီကသင်တို့ထဲနဲ့ကျွယ်ဝစွာတည်ရှိနေလျင်တဲ့ကျမ်းစာပါပြောလဲဆိုရင်ငါတို့သခင်ယေရှုခရစ်ကိုတည်ကျွမ်းခြင်း၌မပြေးမရည်ဘူးတဲ့ဒီယုံကြည်သူတွေအဲ့ဒီအရာမရှိတော့ဘုရားရှိခိုးကြောင်းလည်းမလာခြင်းကြောင်းပြင်းတယ်မလုံတော့ဘူးနှုတ်ကပတ်တရားတော်တကယ်ကျွယ်ဝစွာတည်ရှိနေဖို့အရေးကြီးတယ်ကျွန်တော်ကတော့အဲ့ဒီ8 stepဒီ8 step ကိုကျွန်တော်ကတော့တက်တာထဲမှာကျွဲဝါဆိုတီရှိနေကျွန်တော်ကတော့ဝုတ်ပြုတ်ကိုဝဲခြင်းကမပြင်းမရှိဘူးဟာလေလုယာကိုယေရှုတော်ပဲကျွန်တော် Saturday Sunday ကဒီမှာလူပြည့်သွားပြီ Saturday လည်းဒီနေ့ပြည့်နေပြီဖျားရှင်ကကျွန်တော်ကိုဘယ်လောက်ထိပို့ဆောင်ခြင်းလဲဆိုရင်အသင်းတော်ပေးတဲ့ခါကျရင်နေတိုင်းဝပြုကိုယ်ခွဲမှာဖြစ်တယ်။ hallelujah hallelujah အခုလည်းနေတိုင်းနေပါပါပဲ။နော်ဒီနေ့ဖျားရှင်အရန်ကောင်းမြတ်ပါတယ်။နော်ဒါကဒီနေ့အဲ့ဒီပါရမီကကျွန်တော်ထဲမှာရှိရင်တဲ့မပြင်းမိဘူးတဲ့အကျိုးမဲ့လေအသက်မရှင်ဘူး။ဒီနေ့ကျွန်တော်ကဘာဖြစ်လို့အကျိုးမဲ့သက်ရှင်ဆိုအဲ့ဒီပါရမီမရှိလို့နော်နောက်ပြီးတော့ကျွန်တော်ဆက်ဖတ်ရင်ထိုပါရမီနိနော်ထိုပါရမီနိကင်းသောသူမူကားမျက်စိကံဤဒီနေ့အဲ့ဒီအရာတွေမရှိဘူးဆိုရင်အဲ့ဒီ8 step ကျွန်တော်ထဲမှာမတိဆောက်ထားဘူးဆိုရင်အဲ့လူက spiritually blindness blinded မျက်စိကံနေကိုမျက်စိကိုပိတ်လျက်ရှိတယ်မိမိအပြစ်ဟောင်းဆေးကြောခြင်းကိုမေ့လျော့တယ်နော်တော်ဒီနေ့ဘုရားရှင်ကကျွန်တော်တို့ခေါ်ထားတာကဘာပြောလို့စင်နော်အဲ့ဒီအရာတွေကိုအလွန်ကြိုးစားအားထုတ်ရထပ်ဆင့်ပြီးတော့တည်ဆောက်ပါ2020မှာကျွန်တော်ပါကစုဆောင်မယ်ဆိုနှုတ်ကပတ်တရားတော်စုဆောင်ရကာလဖြစ်တယ်နော်ကျောင်းရဲ့နှုတ်ကပတ်တရားတော်တွေကိုတော့ဆောက်ထဲမှာမထားနဲ့ကိုကဆောက်ထဲမှာတော့အပြရည်ရဆရာကြီးလာရင်ကိုကဟာနောက်စီအပြရည်ရကျောင်းနောက်ဘက်တရားတော်ဘယ်ထက်တည်းမှာကျွန်တော်နှလုံးသားထဲမှာထည့်ထားဖို့ရည်ကြီးတယ်။စာလံဆရာကလည်းနှုတ်ဘက်တရားတော်ကိုနှလုံးထဲမှာဗျာဒိတ်တော်ကိုနှလုံးထဲမှာတူထားပါ၏။နော်ဒီနေ့နှုတ်ဘက်တရားတော်ကကျွန်တော်ကနှလုံးသားထဲမှာတူထားတဲ့သူဖြစ်ဖို့ရည်ကြီးပါတယ်။နော်ဆိုတော့ဒီနေ့ထိုးကြောင့်ညီကိုတို့သင်တို့ခေါ်တော်မူခြင်းနဲ့ရွေးချယ်တော်မူခြင်းကိုတည်မြဲစေခြင်းကသာ၍ကြိုးစားအားထုတ်ကြလော့။ဗျာခင်ကျွန်တော်ခေါ်ထားတဲ့အတိုင်းတာကျွန်တော်ကတော့တည်မြဲပြီးတော့အသက်ရှင်ဖို့ရန်အတွက်ကျမ်းစာပါဆိုရင်ဒါ၍ကြိုးစားအားထုတ်ပါ။ဒါ၍ကြိုးစားအားထုတ်ကြတော့။သို့ပြုလျင်နဲ့၍လျောခြင်းနဲ့အစင်ကင်းလွတ်သည့်ဖြစ်၍အဲဒီ step တွေမှာကျွန်တော်ကတော့ကျွယ်ဝဆိုတာကတော့တကယ်ကတော့အသက်ရှင်လာပြီးဆိုရင်ကျမ်းစာပါပဲ၍လျောခြင်းနဲ့အစင်ကင်းလွတ်မယ်တဲ့။ရှင်ပေတုကောင်းကောင်းသိပါရဲ့ဒီ neck ကို။သူ့ရဲ့တက်တာမှာပထမကတော့၍လျောသွားတယ်ခရစ်တော်တုံးချင်တိတိသူညင်းပယ်သွားတယ်။နော်ဖယားသခင်ကသူ့ကိုပြန်ပြီးတော့တိဆောက်တာ step by step ပြားနေတိဆောက်ပြီးတဲ့ခါကျတော့ချစ်တလားဖယားခင်မေတ္တာရောက်တဲ့အထိသူ့ကိုတိဆောက်ပေးတဲ့ခါမှာသူနားလေသွားပြီ။အဲ့ချိန်မှာသူအဆုံးထိပြေးသွားပြီ။ယုံကြည်ခြင်းတစ်ခုတည်းကအဆုံးထိမရောက်ခွင့်သေးဘူး။အဆုံးထိပြေးနိုင်မှာချစ်ချင်းမေတ္တာလို့တယ်။နော်အဆုံးထိနော်ခုနနောက်တစ်ချက်တမန်တော်ကြီးရှင်ပေတုသက်တာမှာပြန်လဲတယ်ဆိုတော့ကျွန်တော်ကျမ်းစာထဲမှာမတွေ့ရတော့။နော်ထိုးကြောင့်ညီကိုတို့သင်တို့ကြီးခေါ်တော်မူခြင်းနဲ့ရွေးချယ်တော်မူခြင်းကိုတည်မြဲစေခြင်းကသာ၍ကြိုးစားအားထုတ်ကြလော့။သို့ပြုလျင်ရွေးလျောခြင်းနဲ့အစဉ်ကင်းလို့သည်ဖြစ်၍။နော်ကျွန်တော်ကတော့ best lighting မဖြစ်ချင်ဘူးဆိုရင်ကျွန်တော်နှုတ်ကပတ်တရားတော်ခုနအဲ့8 step ကိုကျွန်တော်တက်တာမှာတိဆောက်ဖို့အရေးကြီးပါတယ်။နော်ငါတို့ကယ်တင်တော်မူသောအရှင်ယေရှုခရစ်ဤထာဝရနိုင်ငံထဲသို့ဝင်စားခြင်းအခွင့်ကိုသင်တို့သည်ကျော်ဝစွာပေးသနာတော်မူလက်တန့်။နော်ကျွန်တော်ကဘုရားခင်နိုင်ငံတော်ထဲကိုကျွန်တော်ရောက်လာတဲ့ခါတိုင်းမှာရိုးမို့ကျော်ဝခြင်းစုံလင်ကိုကျွန်တော်ကိုပေးမယ်။ခင်းကြမနေမှာကျွန်တော်ကျော်ဝခြင်းကိုကျွန်တော်ခံစားမှာဖြစ်တယ်။ဟာလေလုယာ။နော်ဒါဒီနေ့ဘုရားရှင်ကအရန်ကောင်းမြတ်တဲ့ဘုရားရှင်ဖြစ်တယ်။နော်ခင်းတန်းရဲ့
ကျွန်တော် principle ကိုကျွန်တော်ဆက်ပြီးတော့ကျွန်တော်သွားရအောင်။ရှင်လူကခန်းကြီး16နဲ့22မှာပါပစီ။ဤရ၌ကြည်ပါထိုရ၌ကြည်ပါကိုပြောစရာခွင့်မရှိ။အချောမှုကဘုရားသခင်နိုင်ငံတော်သည်သင်တို့အထင်၌ရှိသည်ဟုမိန့်တော်မူ၏။နိုင်ငံတော်ကကျွန်တော်ထဲထဲမှာရှိနေတာဖြစ်တယ်။အဲ့ဒီနိုင်ငံကိုကျွန်တော် express လုပ်ဖို့ဘုရားရှင်ကျွန်တော်အယောက်စီတိုင်းကိုခေါ်ထားတာဖြစ်တယ်။ကောင်းကင်နိုင်ငံတော်ကိုကြည်ပါလို့ပြောတဲ့ခါမှာကျွန်တော်ကမတော်ထဲထဲမှာရှိတယ်။တက်တည်ထူနိုင်တဲ့သူတွေဖြစ်ဖို့ဘုရားရှင်ကကျွန်တော်တို့ခေါ်ထားတာဖြစ်တယ်။နော်ဒီနေ့ဘုရားကကျွန်တော်တို့အမြင့်ကြီးပေါ်ထားတာသူ့ရဲ့နိုင်ငံကိုထင်ရှားစေဖို့နော်ဘုရားကနိုင်ငံတော်ထဲမှာရှိတဲ့လူရဲ့အသက်တာကိုကြီးလိုက်တဲ့ခါကျရင်ကအော်မိန်မောသွားဖို့ဖြစ်တယ်။အာကြီးလိုက်ရင်ကအခုခေတ်ကဖြောင်းမချင်းဆိုတာမရှိတော့ဘူးတုံးတိုင်းမှာအမေရိကရဲ့ကနိုင်ငံတကာကျွန်တော်ကနအမေရိကကတရားရုံးကဖြောင့်မစွာစီရင်တယ်လို့ကျွန်တော်ကထင်ထားတဲ့အရာလုံးဝမဖြောင့်မတော့ဘူး။ဒါပေမဲ့ကျွန်တော်ကဘုရားခင်ရဲ့သားသမီးတွေကဒီနေ့ဖြောင့်မခြင်းနဲ့မှကျွန်တော်အသက်ရှင်ဖို့ဘုရားရှင်ကောင်းကြီးပေးလိမ့်မယ်။2020မှာဘုရားရှင်ကအမေရိကကိုပြောင်းပြန်လှန်ထပ်ပြီးတော့လှန်အောင်မှဖြစ်တယ်။ကျွန်တော်တို့ဒီနေ့ကကျွန်တော်ခုန prophet ပြုတဲ့ဆရာကြီးတယောက်ကျွန်တော်ကြည့်တော့သူတို့နားမလည်ကြဘူးအခုဘုရားခင်ခန့်ထားတဲ့သမ္မတကြီးဒေါ်နယ်ထရန့်ကို impeachment လုပ်တာဘာနဲ့တူလဲဆိုရင်တော်ရဲမှာမောရှေကို impeachment လုပ်တာနဲ့အတူတူပဲငါတို့ခေါင်းဆောင်အသိရွေးမယ်ကောရသားတွေကဒီခေါင်းဆောင်ငါတို့မလို့ခြင်းဘူးငါတို့ဘက်မှာကုနာရှိမဲ့သူတွေဒီဘက်ရလို့ပြောတဲ့ချိန်မှာချက်ချင်းပဲမောရှေကလည်းကုနာ he's okay ဖျားသခင်လူကတတ်တည်ရှိတယ်ဘာမှလုံပြစရာမလိုမြေကြီးကနှချမ်းခွဲသွားပြီးတော့ကောရသားတွေအားလုံးကုနာမြေထဲမျိုးချင်းခံရတယ်ဒီချိန်မှာကျွန်တော်တို့ကဘယ်ပုံမှာယက်တည်ရမှာလဲတမာတရားပုံမှာယက်တည်ရမယ် generation ဖြစ်တယ်ဖျောင်းဝချင်းတရားပုံမှာကုနာနင်းပြီးတော့အသက်ရှင်တဲ့သူကအနည်းမှန်ပဲလေအာမင်ဖြောင်းမချင်းကိုကြောက်မှာရွေးချယ်ဘူးဆိုရင်ကျွန်တော်အဲ့ဒါကိုယ့်ရဲ့ဆုံးဖြတ်ချက်ပဲ2020မှာဖြောင်းမချင်းပေါ်မှာတင်မရွေးချယ်ဘူးဖယားရှင်တင့်ကိုကုနာအချိန်အများကြီးပေးထားတယ်အလကားပုံလကားပေးထားတာမဟုတ်ဖြောင်းမချင်းပေါ်မှာကျွန်တော်မနင်းဘူးဆိုရင်တင်းတော့အနည်းမှားလိမ့်မယ်လို့ကျွန်တော်ပြောချင်တယ်နော်အနည်းမှန်ချင်တော့ကျွန်တော်ဖြောင်းမချင်းတရားပေါ်မှာကျွန်တော်ရွေးအောင်ဒီနေ့ညင်တဲ့ချင်းเนาะဒီနေ့ချမ်းသာမှာကဆိုတော့ဒီနေ့နိုင်ငံတော်ထဲမှာရှိတဲ့သူရဲ့တက်တာကညင်တက်တယ်เนาะပေတီကိုခုနနေပြန်တတ်တော့မယ် तू ကနိုင်ငံတော်ထဲရောက်သွားပြီဒီ x step ပုံမှာ तू တက်တာကိုရပ်တည်လိုက်ပြီเนาะရပ်တည်ပြီးတဲ့ခါမှာခုန तू ကခုနသူကိုတတ်မယ်လို့ပြောတဲ့အခါမှာပေတီမပြာနေဘူး။ဟာညာကြီးတကောင်ခုနထားပြီးတော့အိတ်မရတာမရှိဘူး။နော်အတင်းသူတင်းသားတွေလည်းဝိုင်းပြီးရှူတောင်းပေးနေတဲ့အခါမှာပေတီကခုနထောင်ထဲကိုကောင်းကင်တမန်ကဝင်သွားပြီးတော့ခုနပေတီကိုတင်ပါကိုပုတ်ပြီးတော့နှိုးရတယ်။ပေတီအိတ်မောကြနေ။ငြိမ်သက်ခြင်းနိုင်ငံတော်ရဲ့ငြိမ်သက်ခြင်းကအဲ့ဒါပဲဖြစ်တယ်။အချိန်နဲ့လုံးဝမဆိုင်ဘူး။ပေတီကအိမ်မက်မက်နေတယ်သူထင်တာအချိန်အပြင်ရောက်နေပြီအာမင်နော်တောင်းနေနေကျွန်တော်ကဖခင်ပေးတဲ့ညင်သက်ခြင်းကနိုင်ငံတော်ရဲ့ညင်သက်ခြင်းကဘာနဲ့မှမတူဘူးနော်တောင်းဆရာဦးဒီမောင်တို့ခဏပြောတဲ့စကားလေးကျွန်တော်ထပ်ပြီးတော့ပြောမှာညင်သက်ခြင်းနှမျိုးရှိတယ်ထားခဲ့သောညင်သက်ခြင်းနဲ့ပေးခဲ့သောညင်သက်ခြင်းဆိုတာရှိတယ်ပေးခဲ့သောညင်သက်ခြင်းကတော့ကျွန်တော်ယုံကြည်တဲ့ခြင်းကစပြီးတော့လူတိုင်းရသွားတယ်ကဲတင်ချင်းနဲ့ဆက်ဆိုင်နဲ့ညင်တက်ချင်းသေးရင်ကျွန်တော်ကကောင်းကင်နိုင်ငံရောက်မယ်ဆိုတာကစိတ်ချမှုအပြည့်ပဲသေဖို့အတွက်တော့ကျွန်တော်ကမစိုးရင်အဲ့ဒီညင်တက်ချင်းတော့ဖျားခင်ကိုတကယ်ယုံကြည်တဲ့သားသမီးတိုင်းမှာရှိပြီးသားနော်ဒါမနေ့ကအပြည့်ရပါဆရာမနိုးနိုးပြောသလိုအနူရွာသွားပြီးတော့တရားဟောတဲ့ခါကျတော့ကောင်းကင်နိုင်ငံကဘလောက်ကောင်းလဲဆိုတာပြောတဲ့ခါကျသူပြောရဆိုရင်အဲ့အနူကြီးကအခုပဲကျွန်တော်သွားချင်တယ်ပြရမှာလောကမှာလောကဘာမှမမောစရာမရှိဘူး။နော်။
ခုနပဲဆရာအက်ဒစင်နဲ့ကျွန်တော်ခုနစကားပြောတယ်ကျွန်တော်ကလောကမှာတည်ရှိနာတည်ရင်သာပြီးတော့အကျိုးရှိတယ်အာမင်လောကမှာရှိတဲ့ခါမှာလည်းတမန်တော်ကြီးရှင်ပေါ်လူပြောတာမင်းတို့အတွက်ပဲဖြစ်တယ်တဲ့ကျွန်တော်အတွက်ကျွန်တော်တည်ရှိနေတာမဟုတ်ဘူးဒါကကောင်းတဲ့ဘောပေါ့ကျွန်တော်အသက်ရှင်တာဖခင်အတွက်ပဲခုနဝန်ဒဇာယာပဲဖြစ်ပါလေစေဖခင်တင်ပေါ်မှာကြီးမဆိုအလုံးလုံးမဖြစ်တယ်ဝန်ဒဇာယာပဲဖြစ်ပါလေစေနော်ဆိုတော့ဒီနေ့ဘုရားခင်ပေးတဲ့ညင်သက်ခြင်းကဘာနဲ့မှမတူဘူးထားခဲ့သောညင်သက်ခြင်းကတော့ကျွန်တော်ဒီတိုင်းမရဘူးခင်ဗျာနော်ဒီနေ့ခုနယုံကြည်သူတွေကပြီးခဲ့သောညင်သက်ခြင်းရတယ်ထားခဲ့သောညင်သက်ခြင်းမရတဲ့ကြောင့်လောကဒဏ်နဲ့ခုနလောကရဲ့အတိုက်ခိုက်လောကရဲ့ဖိစီးမှုတွေနဲ့တွေ့ကြုံတဲ့အခါမှာစိုးရင်ခြင်းနေနဲ့ပြည့်နေကြောက်လန့်ခြင်းနေနဲ့ပြည့်နေအဲ့ဒါကတော့ခုနနှုတ်ကပတ်တရားတော်နဲ့ခုနရှင်ပေတိလို့ကျွန်တော်ခုန extend နဲ့ကျွန်တော်တိဆောက်ပြီးတော့ရယူရမှာဖြစ်တယ်။ကြီးရင်တဲ့လူအဖြစ်ကျွန်တော်ရောက်တည်တန်အောင်ယုံကြည်သူတက်တာဆိုတော့ကကျွန်တော်ခုနယုံကြည်ပြီးတော့ပြီးသွားတာမဟုတ်ဘူး။ထာဝရအသက်ဆိုတာသဘောမပေါက်ရင်အဲ့ဒါယုံကြည်ပြီးတော့ပြီးသွားတာပဲ။ထာဝရအသက်ဆိုတော့ခေါ့ဘုရားသခင်နဲ့တည်ကျွမ်းခြင်းအဲ့ဒါက lifelong fellowship with God နော်ကျွန်တော်ကဘုရားခင်ဘလို့ဒီကျွန်တော်ကိုအလိုရှိလဲဆိုရင်ပုံသဏ္ဍာန်ပြောင်းလဲသည့်တိုင်အောင်ဘလို့ရဲ့ပုံသဏ္ဍာန်ဆိုခရစ်တော်ရဲ့ကြီးရင်ချင်းပမာဏရောက်သည့်တိုင်အောင်ပုံသဏ္ဍာန်ပြောင်းလဲရမယ်ပုံသဏ္ဍာန်မပြောင်းမလဲခြင်းရတော့ပါလေဘာမှမထူချောင်းကျွန်တော်ဘဝကြီးတော်တော်ကုနာဆရာတယောက်တရားဟောတယ်ပေါင်94တဲ့ကုနာတန်တုံးကြီးကိုရေးတဲ့ပြစ်ချနိုင်ပါဖြစ်မလဲတဲ့ဘလို့မို့မြုတ်တော့မအောင်ဒါမဲ့အဲ့ပေါင်90တန်တုံးကြီးကိုပဲကျွန်တော်ကခွက်ပုံပြောင်းပြီးတော့ရေပုံပြန်တင်လိုက်တဲ့ခါမှာအဲ့ပေါင်90ကရေမနစ်တော့ဘူးပုံပြောင်းသွားတဲ့ခါမှာ supernatural ဖြစ်သွားတယ်အာမင် hallelujah နော်ဒီနေ့လည်းကျွန်တော်သက်တာမှာတမန်တော်ကြီးရှင်ဘောလူကကျွန်တော်ကိုပုံသဏ္ဍာန်ပြောင်းလဲခိုင်းတာအလကားမဟုတ်ဘူး supernatural ရမှာအသက်ရှင်စေခြင်းလို့ဖြစ်တယ် mindset ဟောင်းနေတဲ့ကျွန်တော်အသက်ရှင်လို့မရဘူးAmen. Hallelujah. No, ဒီနေ့ mindset ဟောင်းနေလုံးဝမရဘူး။ No, mindset ဟောင်းနေတော့တော့ယင်နေယင်နေမှာပဲ။ No, တော့ဒီနေ့ကျွန်တော် mindset ဟောင်းနေတော့ကျွန်တော်အသက်ရှင်လို့မရဘူး။ No. ဂျေဇုတော်ကိုတဲ့မှန်ကန်စွာဝန်ခံတဲ့အချိန်အားစပြီးတော့တဲ့အသီးသီးချင်းတိုးပွားခြင်းရှိတယ်။ No. ဆိုတော့ခုနညင်သက်ချင်းရပြီနိုင်ငံတော်ထဲမှာ No.ပြမချင်းနေမှာကျွန်တော်အသက်ရှင်ပြီ။နော်။သင်ရှင်းသောဝိညာဉ်တော်အပြင်ရတော်ဝမ်းမြောက်ချင်းလို့ပြောတဲ့ခါမှာတမန်တော်ကြီးရှင်ပေါ်လူမှာတွေ့ရတယ်။သူ့ကိုဘယ်အချိန်ကြီးကမှခုနခြောက်လှန့်လို့မရအောင်။ယေရုရှလင်မြို့မှာတွားနေတယ်။ဟိုရောက်ရင်ခုနဖမ်းဆီးပြီးညှဉ်းပန်းနှိပ်စက်ခြင်းကိုခံရလိမ့်မယ်။ရှင်ပေါ်လူကပြောလဲဆိုရင်ဖမ်းဆီးနှိပ်စက်ခြင်းတာမကောင်းဘူး။အသေးခံမှုအစင်သစ်ရှိတယ်။တော်ကြောင့်ညစေကြည့်ခံရအောင်ငါနှစ်သက်တယ်တဲ့ဟာလေလုယာအဲ့ဒီကောင်မြောက်ချင်ဘယ်မှာရမလဲဘယ်မှာဘလူးမပေးနိုင်အဲ့ဒီကောင်မြောက်ချင်ဖယားရှင်တကယ်သွားလာပြီးတော့မျက်မှောက်တော်ထဲမှာနေတဲ့သူထဲမှာပဲရှိတယ်ညာဤတကောင်လေသူတို့ချင်းမောင်းနိုင်တယ်နော်တော့ဒီနေ့ kingdom principle ထဲမှာကျွန်တော်အသက်ရှင်မယ်ဆိုရင်ပေါ်လူနဲ့တီလာနှစ်ယောက်ခဲပဲလာတာလူတွေကခုနကပါဆိုLocky ကိုမှောက်နိုင်တဲ့သူတွေလာနေပြီ Locky ကိုမှောက်နိုင်တဲ့သူတွေလာနေပြီကြီးလိုက်တော့လူတွေအများကြီးမဟုတ်နှစ်ယောက်တည်းပဲဘာမှမလို့ဒီနေ့ကျွန်တော်နှစ်ဦးသဘောတူပြီးတော့အလုပ်လုပ်ရင်ကျွန်တော်ဖျားခင် supernatural power တွေ့ရမှာဖြစ်တယ်နော်ဘောလုံးနဲ့တီလာနှစ်ဦးသဘောတူပြီးတော့ကျွန်တော်ထောင်ထဲမှာချီးမွမ်းတဲ့ခါမှာထောင်တကားတွေကိုပွင့်ထွက်ကုန်အာမင်ပေါ်လူနဲ့တိရကုနာအင်ဝယ်လီတရားဟောတဲ့ခါမှာနှစ်ဦးသဘောတူပြီးတရားဟောတဲ့ခါမှာအော်အော်ဝယ်ဖြစ်တယ်လောတရမြို့မှာကုနာအမိဝန်းညွန်းနဲ့ချီမစွားနဲ့သူကြီးထိုင်ပြီးတော့ကုနာတကူရှင်ပေါ်လူတရားဟောတာနားထောင်ရှင်ပေါ်လူတရားဟောတာနားထောင်တယ်ရှင်ပေါ်လူကကုနာကြည့်လိုက်တဲ့ခါမှာဒီလူကယုံကြည်ခြင်းကကုနာအစင်သဖြစ်နေတယ်နော်ဒီနေ့ကျွန်တော်အရေးကြီးတယ်နှစ်ကွက်တရားတော့အရင်ဟောပြီးမှကျွန်တော်ကုနာအနာငိမ့်ခြင်းကသွားဖို့အရေးကြီးတယ်အာမင်ယုံကြည်ခြင်းအစင်သဖြစ်နေတဲ့ခါမှာရှင်ပေါ်လူကဒီလူစစ်စစ်ကြည့်ပြီးတော့ထိုင်လှမ်းသွားလို့ဒါလည်းပြောလိုက်တာထားလေခုံနဲ့သွားတဲ့ခါကျလူကြီးကမပြောစေ
နှစ်ဖယားတွေလူယုံဆောင်ပြီးတော့ဆင်းသက်လာပြီအဲ့လောက်ထိမိမောတွေ့ယူသွားတယ်နှစ်ဦးသဘောတူပြီးတော့အလုံးလုံးတဲ့ခါမှာတော့ခုနစာလံ133မှာပြောတယ်ညီကိုတို့သဘောတူပြီးပေါက်ဖက်တဲ့အရာမှာအလွန်ကောင်းတယ်ရိုးရိုးတော့မဟုတ်တော့အလွန်ကောင်းတယ်အလွန်တင့်တယ်အာမင်ပေတူးနဲ့ယောဟန်ဖခင်ကြောင့်ဝါမှာရှိတယ်ကွနအမိဝန်းနေနဲ့ချင်းမစွမ်းတဲ့သူငါတို့ကိုစစ်စစ်ကြည့်တယ်ငါတို့မှာပေးစရာရွှေလည်းမရှိငွေလည်းမရှိရှိတဲ့အရာပေးမယ်နာဇရမြတ်သားယေရှုရဲ့နာမ၌ထား၍လှမ်းသွားတော့ပြောတဲ့ချိန်မှာချက်ချင်းပဲချစ်ဖမျက်စီကချက်ချင်းခွန်အားရတယ်ကလည်းခုံလည်းဘယ်ဝင်သွားလဲဆိုရင်ဗိမ္မာန်တော်လည်းကိုဝင်သွားတယ်အဲ့ဒါတော့အရေးကြီးရယ်နော်ကျွာယောဂပြောက်ပြီးဗိမ္မာန်တော်တွေမရောက်တဲ့သူတွေအများကြီးရှိတယ်။အာမင်။ကျွာဘုရားခင်ကခုနကောင်းမြတ်ခြင်းကိုခံစားပြီးတဲ့ခါမှာအပြင်ဘက်ရောက်သွားတဲ့သူတွေရှိတယ်။ဒီလူကတော့သိတယ်။သူကဗိမ္မာန်တော်ဘလောက်သွားခြင်းအနှစ်40လောက်ရှိတယ်သွားခြင်းတာ။ဗိမ္မာန်တော်ကမှပဲသူကဘယ်သူမှဗိမ္မာန်တော်တွေကိုမခေါ်သွားဘူး။နော်တသက်လုံးလူတွေပေးတယ်သူကခုနပေးကန်းနေဘာမှမဖြစ်လာဘူး။ခရစ်တော်ရသွားတဲ့ရှာမှာချင်းမဲ့သူကခုနချီးမွမ်းပြီးတော့ဗိမ္မာန်တော်တွေကိုကလည်းခုံနဲ့ဝင်သွားတယ်။အာမင်။နော်ဒီနေ့လေကျွန်တော်ကတကယ်ပဲကိုနာဖခင်ခင်နဲ့တွားလာတာဖို့အရေးကြီးပါတယ်။ဖခင်ခင်နဲ့တွားတဲ့သူရဲ့ရှင်ပေါလုသက်တာမှာသူ့ရဲ့ဝမ်းမြောက်ခြင်းကဘလူးမှအနိုင်ယူလို့မရဘူး။ဟာပကုတ်ကျွန်တော်တစ်ချက်ကြည့်အောင်။ဟာပကုတ်ဟာပကုတ်ခန်းကြီးတော့အငယ်၁၉ကနေကျွန်တော်စဖတ်အောင်သင်မောသဖန်ပင်မပွင့်ရဇပစ်ပင်မတီးရတန်လွင်ပင်ကျေးစုကိုမျောလင့်ရင်မခံရလယ်တို့သည်အသီးနှံကိုမပေးရတိုးချာ၌တိုးကုန်၏တင်းကုန်၌နွားမရှိကြည့်လိုက်ရင်ခုံတော့မျောလင့်ခြင်းတစ်ခုမှမရှိကြည့်လိုက်ရင်အချင်းတွေကလုံးဝအားရစရာမရှိဘူးသူမျောလင်းနေတဲ့အရာတစ်ခုမှမဖြစ်လာဘူး။ဦးနာကျွန်တော်တချင်းလေးတပုတ်ဆိုသွားတယ်။ကိုတော့ကိုပဲလိုတယ်။ကျွန်တော်ရင်မှန်းချက်တွေကျွန်တော်ညှို့မှန်းချက်တွေမဖြစ်ရင်လည်းကိုတော့ကိုပဲကျွန်တော်ဆက်ပြီးကိုကိုွယ်မယ်။အဲ့ဒီအရာကအရန်ရဲ့ကြည့်တယ်။ကျွန်တော်ဒုက္ခနဲ့တွေးကြုံတဲ့အချိန်မှာကျွန်တော်ဘလို့တုံ့ပြန်တယ်လဲဆိုတဲ့အရာကတအားရဲ့ကြည့်တယ်။အဲ့ဒီအရာကကိုနာကျွန်တော်ကိုဆောင်းမွေးစစ်နေတဲ့အချိန်ကာလဖြစ်တယ်။ယောဒကကုနာကျွန်ဘွားရောက်သွားတဲ့အခါမှာကုနာမထူးဆန်းမခင်ဘူးအဲ့ဒီအချိန်တွေတည်းမှာသူကကုနာသူ့ရဲ့ motive နဲ့ attitude ကိုဆက်ပြီးတော့ထိန်းထားတယ်အာမင်ဒန်ယေလရဲ့ဒီတိုင်းမှာကုနာသူ့ကိုကုနာဘုရင်ကြီးကကုနာချင်းသူတည်းချက်ချတဲ့အခါမှာသူ့ရဲ့ attitude ကအဲ့ဒီဘုရင်ကြီးပေါ်မှာပြောင်းလဲသွားဘူးသူဆောင်းမွေးဖြစ်နေတယ်ဆိုတော့သူတည်တယ်ကျွန်တော်စုံစမ်းနောက်ရှက်ချင်းအခက်ခဲနဲ့တွေ့ကြုံတဲ့အခါမှာကျွန်တော်အမြဲတမ်းပြောတယ်ကျွန်တော် church ကတူတယ်တုံ့ပြန်မှုမမားစေနဲ့အဲ့ချင်းမှာမငြီးထွားနဲ့အဲ့ဒီမှာစိတ်မပြည့်နဲ့အဲ့ဒီမှာ give up လုပ်ဖို့မစင်စားနဲ့အဲ့ဒီခဲမှာကုနာကျွန်တော်ကုနာဘယ်လိုလုပ်ရမလဲဆိုရင်ဟာပကုတ်ထဲမှာလိုပဲသို့တော်လဲထော်ဖျားနိုင်ငါဝမ်းမြောက်ကြီးငါကိုကယ်တင်တော်မူသောဖျားသခင်ကိုအမိပြု၍ရွှင်လန်းမိတယ်အာမင်အချိန်နဲ့ဘာမှမဆိုင်အာမင်ဟာလေလုယာနော်ဖျားရှင်ကအရန်ကောင်းမြတ်ပါလေနော်ကျွန်တော်ကြောက်တဲ့စိတ်တနှုံးကိုကျွန်တော်ကုနာအပီးပိုင်ကျွန်တော်ထုတ်ဖို့ဆုတောင်းပါကျွန်တော်အဲ့ကြောက်တဲ့စင်လုံးကျွန်တော်အသက်တရာတကဖျားရှင်ထုတ်ပေးလိုက်တဲ့ချိန်ကစပြီးတော့ထူးခြားတဲ့ဂရီတော်တွေကိုထူးထူးခြားခြားဝင်စားလာရတယ်။အာမင်ဟာလေလုယာကိုတော်ဖြစ်တယ်ဆိုရင်ဖြစ်တယ်ပဲအဲ့မှာပဲပို့စတော့ပဲဘာမှမစင်စားဘူးရှိသေးတယ်အများကြီးဖျားသခင်ဆက်လုပ်အောင်မှဖြစ်တယ်ကျွန်တော် 2020 ကကျွန်တော်အသင်းတော်ထရန်ပြောင်းသွားပြီစီဇန်ပြောင်းသွားပြီမယုံရင်ပတ်တိုင်းလာကြည့်မယုံရင်ပတ်တိုင်းလာထိုင်ကြည့်အရှင်နဲ့ဘာမှမဆိုင်တော့ဘူးကျွန်တော်ယုံကြည်ခြင်းနဲ့ကြွေးကြော်ပြီးတော့ဝင်လာတာစီစဉ်ကိုပြောင်းနေပြီဟာလေလုယာဘာဖြစ်လို့လဲကျွန်တော်သူနဲ့ကျွန်တော်ကပာစနယ်အက်စပီရီယန့်ရှိတယ်အချင်းနေပေါ်မှာကျွန်တော်အသက်ရှင်နေသူတွေမဟုတ်ဘူးအာမင်ဟာလေလုယာတောင်းကင်းဒမ်ထဲမှာခရစ်စတော်နဲ့အသက်ရှင်နေသူကတကယ်လောကကိုအောင်မြင်တဲ့သူဖြစ်တယ်
ထိုသူဒီကယေရှုသောနာမဆိုင်၍မြစ်နာမမြစ်ဖြာသဖြင့်ပူသောရှင်ယောက်ကြောင့်ကိုမသိဘူးနဲ့အရွယ်မညုံနှံမှုမိုးခုံသောကာလ၌စိုးရိမ်စရာမရှိဘဲနဲ့အစင်မြဲအသည့်ကိုအတီးတတ်သောအပင်နှင့်တူတယ်သူကြည့်လိုက်ရင်ကျင်းနေရေးအေးဆေးပဲ relax ပဲနော်ရှာဒရက်ဘေးမေရှာဘေးနေတော့ကခုနမိဘုံထဲမှာဟာဟိုပြည့်ဒီပြည့်နေတာမဟုတ်အေးဆေးပဲခရစ်တော်နဲ့အတူသူလမ်းရှောင်းနေတာတိုင်းလာလေဒီတိုင်းပဲတ냐လို့ခုနကချင်းသူတင်းထဲမှာချီးမွမ်းနေတာရှင်မောလူလည်းကြည့်တယ်ခုနထောင်ထဲမှာအခုထောင်ကခုနကျွန်တော်ခုန China Town ဘေးနားထောင်အရင်ကောင်းတာကျွတ်တမင်တဲ့ထောင်ချခံရတဲ့သူရှိတယ်နော်ကျွန်တော်စာအုပ်တစ်ခုဖတ်ပို့တာလေအာဝင်တာနေပြီဆိုတော့အဲ့ခုန Homeless ကသူကထောင်ချခံရင်လို့သူ့မှာနေစရာမရှိတော့ဝင်တာမှာအပြင်မှာခုနအေးတမ်းမခံကျင်လို့သူကမလုပ်လဲဆိုတော့ခုန Restaurant တစ်ခုထဲမှာခုနပြေးဝင်ပြီးတော့ခုနအစာစားမယ်ပြီးရင်ခုနမှာမယ်မှာပြီးရင်ခုနငါပတ်စံမရှိဘူးဆိုရင်ငါ့ကိုဖမ်းဖို့သူကစဉ်းစားတာ Restaurant နဲ့ဝင်သွားတော့ခုန Restaurant ကအဝင်မခံဘူးမင်းလိုလူမျိုးကတော့ပေးမဝင်ဘူးလေဟာသူအကြံမမြောက်ဒုတိယချိန်သူစဉ်းစားတယ်ခုနအတယ်လီဖုန်းဘုတ်မှာအဲခုကအဲ့ချိန်တော့တယ်လီဖုန်းဘုတ်ပဲရှိသေးတယ်ကျွန်တော်ဆယ်ဖုန်းမရှိဘူးသူကမင်းကလေးတယောက်ကခုနတယ်လီဖုန်းစကားပြောတာသူ့ဘေးနားထီးဝင်ကသွားပြီးတော့ခိုးမယ်အတင်းဆွဲလုပြီးတော့ဆွတ်ပြေးတာမင်းကလေးပလိတ်တော့မတိုင်အဲ့ဒါလည်းအကြံမမြောက်ပြန်တော့ချိုးကြတယ်ခါသူစိတ်ပြည့်ပြီးတော့ခရစ်စမတ်ဆိုတော့အထူးတော့ပါဘူးဖခင်ကြောင့်မှပဲသွားပြီးတော့ငါတရားဟောချက်သွားနာထောင်တော့မယ်မောင်ရိတ်ခိုးပြီးတော့တရားဝချက်သွားနားထောင်ပါပဲမသင်္ကာမှုနဲ့ပလိကလာဖန်သွားတယ်ဒီလိုလိုရှိတယ်ပြောပြတာပါဖျားစီသွားတဲ့ခါမှာအကြံထမြောက်သွားတယ်အာမင်ဟာလေလုယာနော်တော်ဒီနေ့ပူသောရှင်ယောက်ျောင်းမသိဘူးတဲ့အဲ့ရမညွန်းနွားမှုတဲ့မိုးခေါင်သောကာလနဲ့စိုးရိမ်စရာမရှိဘူးတဲ့လုံးဝမစိုးရိမ်နဲ့ကျွန်တော်ပြောပြပြီတခုဖြစ်တယ်ဆိုလုံးဝမစိုးရိမ်နဲ့ဘုရားသခင်ကိုကျွန်တော်လုံးဝအားထားကျွန်တော်လုံးဝဆုံးဖြတ်ပြီးပြီဒန်ယေလလိုပဲရှာရက်ဘေးရှက်ဘေးကကိုတော့ကျွန်တော်ကိုမကြွေးဝင်အဲ့တိုင်းနေမယ်အဲ့တိုင်းနေမယ်အဲ့ဒါမျိုးကစိတ်လုံးနဲ့ကကိုလုံးဝဆုံးဖြတ်တိုင်းနေစရာဆိုင်ဘုရားသခင်ကအဲ့တိုင်းနေကိုဘယ်တော့မှမပေးဘူးတကယ်နှလုံးသားထဲမှာခုနတကယ်တကောင်ဖြစ်နေပြီလားကြည့်ချင်တာ။ဟော။အဘရစီကခုနအိဇက်ကိုတောင်းတဲ့ခါမှာအိဇက်ကနှလုံးသားထဲက ready ဖြစ်နေပြီ။တကယ်ပဲပေးချင်နေပြီ။သူ့မိမနဲ့တော့မတိုင်မင်တော့ဘူး။မင်းဆောကြီးထသွားတာ။တောင်းရခီးတောင်းပေါ်တက်သွားပြီ။ဟိုဘရောခုနအိဇက်ကိုခုနကျိုးနဲ့တုတ်ပြီးတော့ရစ်ပလင်မော်တကယ်ဓာတ်နဲ့ခုတ်တယ်။ဓာတ်ဆွဲထုတ်လိုက်တဲ့ချိန်မှာ။ဖျားကင်ကောင်းကင်တမန်ဆစ်လုပ်ပြီးတော့အချင်းအဘရန်အချင်းအဘရန်ဆိုနှစ်ချိန်ခုနဆက်တိုက်ခေါ်လူလင်ကိုမထိခိုင်းနဲ့အဘရနှလုံးသားနဲ့တကယ်ပေးတာမြင်သွားတဲ့အခါမှာဘုရားသခင်ကငါအဲ့လောက်ပဲလိုချင်တာငါအဲ့လောက်ပဲလိုချင်တာမင်းအိမ်ထဲရှိတယ်ဒုတိယကိုလည်းမလိုချင်ဘူးနွားကိုလည်းမလိုချင်ဘူးတထောင်တော့တောင်ပေါ်မှာရှိတဲ့ဥစ္စာတွေငါဥစ္စာဖြစ်တယ်မင်းတကယ်ချီးမွမ်းနိုင်ရဲ့လားချီးမွမ်းခြင်းရစ်ကိုတကယ်ပူဇော်နိုင်ရဲ့လားမင်းတကယ်ပေးနိုင်ရဲ့လားမင်းတကယ်ငါ့ကိုယုံရဲ့လားအဲ့ဒီရောင်ကိုဖျားသခင်တကယ်ချစ်ချင်တာဖြစ်တယ်။အဲ့ဒီရောင်ကိုဘုရားသခင်ရှေ့မှာစစ်စစ်ခံကြီးကဘုရားကတွေ့သွားပြီဆိုရင်ပွဲသိမ့်တယ်။ကျွန်တော်တက်တာမှာတကယ်ပွဲသိမ့်သွားပြီ။ကြောက်ရင်ချင်းอ่ะကျွန်တော်2018ထိတကယ်ကြောက်သေးတယ်တရားဟောပြီးတော့မနေ့ကဆရာမကခုနကျွန်တော်လာဆရာမ no မစိုးရင်နဲ့မကြောက်နဲ့တချင်းနေပြောတော့ तू ဆက်ပြီးတော့ခုနကသူ့ပါပြ तू ကြောက်တယ် तू ပြောတာလေဟာညာညာကုနာအဲ့ကုနာတော့အဲ့တဲ့အိမ်ကကုနာလက်မဲကြီးကအမွေးရင်နဲ့ကုနာလာသူပင်နာရောက်လာသူကြောက်တောင်းလုံးနေဘာလို့မှမသိဘူးဟာဆူရတောင်းပင်နာမှာစာအုပ်တွေအထူးကြီးတွေထားတဲ့စာအုပ်ကြီးကလည်းချမ်းသာမဟုတ်ဘူးတဲ့တချင်းစာအုပ်ကြီးဖြစ်နေတယ်အကဒီကုနိုင်းတော့ကုနာဖမ်းတော့မယ်ဆိုဖမ်းတော့မယ်ဆိုမဖမ်းရပြန်ဘူးတဲ့နောက်ဆုံးကျတော့ကုနာ in the name of Jesus ဆိုဖမ်းလိုက်တော့ကလကာကြီးဖြစ်နေတယ်တကယ်ပါဒီနေ့ကြောက်တဲ့စိတ်ကိုဆွဲထုတ်ခိုင်းလိုက်။ကျွန်တော်ဆူတောင်းနေကတော့ဘုရားခင်မသိစိတ်တွေကလည်းဆွဲထုတ်ပလိုက်ပါ။အဲ့ဒီကြောက်စိတ်ကကျွန်တော်ကိုချောင်းလှမ်းနေတာ။အဲ့ဒီကြောက်စိတ်ကြောင့်ကျွန်တော်ဂတိတော်ကိုဝင်မစားရတာ။အဲ့ဒီကစိုးရင်စိတ်တွေကကျွန်တော်တက်တာတွေကကြောက်သွားတဲ့နေ့မှာဘုရားခင်ကြီးမားတဲ့အမှုတွေကိုကျွန်တော်မြင်ရတယ်။အ
အောက်ဝဲတော့ရလာအောင်မာလာအောင်မာနော်ဒါဒီနေ့ကျွန်တော်ကဘုရားရှင်ကအရန်ကောင်းမြတ်တယ် Kingdom ရဲ့ foundation ပါလေဆိုရင် love ဖြစ်တယ် love machine မရဘူးနော် love ကချမ်းသာပါပြောရဲဆိုရင်တမန်တော်ရှင်ဘောလူကယခုတွင်ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ချင်းဤသုံးပါးတည်လျက်ရှိဤသုံးပါးတွင်ချစ်ချင်းမေတ္တာသည်အမျက်ဆုံးဖြစ်သည်ငါသည်လူဘာသာစကားကို၎င်းကောင်းကင်တမန်ဘာသာစကားကို၎င်းပြောနိုင်တော်လဲမေတ္တာမရှိလင်အသံမီသောတဘိုးခရာကဲ့သို့၎င်းတီးတံကိုသာပေးရသောလင်းကွင်းကဲ့သို့၎င်းဖြစ်၏ပရောဖက်ညာဝင်ငါရဲ့နည်းနည်းသောအရာရှိသမျှတို့နှင့်သိပ္ပံအတ္တအမျိုးမျိုးကိုတတ်တော်၎င်းတောင်မြောက်ကိုရွှေ့နိုင်သောယုံကြည်ခြင်းအမျိုးနှင့်ပြည့်စုံတော်၎င်းမေတ္တာမရှိရင်အချင်းကြီးတသက်ဖြစ်တယ်ကျွန်တော်ကက gift တွေပြန်နေအောင်ရပါလိမ့်စေ love မပေါ့ဆိုရင်ကျွန်တော်လှုပ်ဆောင်တဲ့အရာအားလုံးဖျားသခင်ကောင်းမလို့ဘူးကျွန်တော်တက်တာတွေမှာ love ရှိဘူးဆိုရင်ဖျားသခင် promise တွေက activate မဖြစ်ဘူး fake walk by love တယ်ဂလာတိခန်းကြီးငားမှာငဲ့တဆဲမှာနော်ဒီနေ့ကကျွန်တော်တက်တာမှာကပြောထားပြီကျွန်တော်ဖျားရှင်နှုတ်ကပတရားတော်ကြီးအားလုံး activate ဖြစ်ဖို့ရန်အတွက် love ကဒီအဓိကပဲဖြစ်တယ်။နော်။ဒါဒီနေ့ကျွန်တော်တက်တာထဲမှာ love kingdom ရဲ့ principle kingdom mindset ကပဲ love mindset ဖြစ်တယ်။နော်။ဖျားကကျွန်တော်တို့ပေးထားတဲ့ခုနစိတ်ကပါဆိုရင်နော်ချစ်တတ်တဲ့စိတ်တကူပါသောစိတ်ရှင်းလင်းသောစိတ်အဲ့ဒါ kingdom kingdom mindset ပဲ။အဲ့ဒီမှာညူဇူရာတို့မနာလိုတာတို့ kingdom mindset ထဲမှာမပါဘူးနော်အတင်းပြောတဲ့သူတွေကခင်းနောက်ကျသွားပြီတဲ့ဆရာမပြောပြီးပြီနော်အတင်းတော်ဆိုတော့ဗာလေ God set free ဆုံးဖြစ်ရမယ်ကျွန်တော်တင်းတော်အတင်းမပြောတော့ဘူး Amen Amen အတင်းပြောတာလေဟာအင်မတန်မှခုနအစင်တန်းနေတဲ့သူတွေပဲအတင်းပြောတာအစင်တန်းအရန်နေရကြလို့အတင်းပြောတာသူများအကြောင်းလိုက်ပြောနေတာအစင်တန်းနေတယ်ဒီလိုပဲဟာတော့အဲ့အစင်တန်းနေတဲ့မှာကျွန်တော်မပါခြင်းနဲ့အာမင်ကျွန်တော်ဘုရားခင်သာသမီဖြစ်တယ်အာမင်ဘုရားခင်သာသမီဖြစ်လို့ရှင်ပေါ်လို့ဘယ်လိုပြောညင်ညူးတဲ့စကားတော့တလုံးမပြောရဘူးတိဆောက်စရာစကားတွေပဲပြောရမယ်တဲ့ဖြိုချတဲ့သူတွေမဖြစ်ရဘူးကဲအာမင်ဟာလေလုယာနော်ကိနမိုင်းဆက်ရှိတဲ့သူကသူများကိုတိဆောက်တဲ့သူဖြစ်တယ်ကင်းနမိုက်ဆက်ရှိတော့ကတော့သူရဲ့ကုနာစိတ်နှုတ်စိတ်ကတကိုးရှိတယ်သူကမကြောက်ဘူးကင်းနမိုက်ဆက်ရှိတဲ့သူကကင်းနမိုက်ဆက်နဲ့အသက်ရှင်တဲ့သူကသူတို့ဘာကိုချစ်တတ်တယ်အာမင်ဟာလေလုယာเนาะကျွန်တော်တကယ်ပဲသူတို့ဘာကိုချစ်ရအောင်အရန်ရည်ချီပါလေเนาะဆိုတော့ကင်းနမ် principle က love ကင်းနမ် principle က praise အရာရာနိုင်ခြေစတော့ချီးမွမ်းပါတမန်တော်ကြီးရှင်ဘောလူနော်တတတနော်တတလုံးဤပထမဆုံးအခန်းကြီး9ငယ်ဆက်ရှင်ပါအရန်၌ယေရှုတော်ကိုချီးမွမ်းကြလောအချားမှုကသင်တို့သည်ထိုတို့ကျင့်စေခြင်းကယေရှုခရစ်၌ဘုရားသခင်အလိုရှိ၏ချီးမွမ်းတဲ့သူကိုဘယ်အချိန်တွေကမှချုံတော်လို့မရဘူးချီးမွမ်းခြင်းကယန္တူကိုရှုပ်ထွေးစေတယ်အာမင်ချီးမွမ်းခြင်းကတိုးပွားတယ်ပြင်းကြတဲ့ဘက်ကဆီယမလည်းလာပြီးတရားဟောပါတယ်။ရာဇဝင်ကျောက်ဒုတိယဆောင်ခိုင်း20။နော်။ကျွန်တော်တို့တွေကတော့ဟောတဲ့အပိုင်းကတစ်မျိုး။သူကယူသွားတာအရှိက3ဘိုက်ကိုအရှိဘိုင်းအောင်ဆောင်သူကယူသွားတာ။ပြီ3လုံး။နော်။မှတ်မိလားတော့မသိဘူး။ပြီ3လုံး။နော်။ဆီယမဒီမှာလာသွားတယ်။ပထမစနေနေ့မှာမုံတိုင်း3မျိုးကြောင်းပြောသွားတယ်။ဒါမှကျွန်တော်အဲ့မုံတိုင်းကြောက်ဆရာလို့လား။မလို့ဘာဖြစ်လဲ။ကျွန်တော်ကိုယ်ခွေဖျားခါမုံတိုင်းရဲ့အထက်မှာဆံပယ်ပြီးတော့ဘယင်ကဲ့သို့နေနေတာတဲ့အာမင်နော်ဆိုတော့ဒီမှာယောရှိဖတ်တို့ကစစ်သွားတိုက်တဲ့ခါမှာခုနချီးမွမ်းသွားတဲ့ခါမှာယန္တူတွေကနိုင်ငံသုံးနိုင်ငံလာပြီးတော့စစ်တိုက်တာအချင်းချင်းရှုပ်ထွေးသွားရှုပ်ထွေးသွားတယ်အချင်းချင်းပြန်ချတယောက်နဲ့တယောက်မတိတော့ဘူးယန္တူချင်းချင်းကခုနရှုပ်ထွေးပြီးတော့ပြန်ချတာဘုသူကောင်းကြီးတွေတောင်ရတော့ဆိုရင်ယန်တုမှာရှိတဲ့ကောင်းကြီးမင်္ဂလာတော်ယောရှဖတ်တော်ကနှစ်ရက်လောက်သင်ရတယ်အာမင်နော်တောင်ချီးမွမ်းခြင်းဆိုတာကဘာလဲဆိုရင်န
เนาะยันตุโกชุบท้วยสิเดทินชาโดญ่หมอกตอคันซายะสิเดอาเมนเราจะนกุณาชิมวานะชิมวามิสุยเนี่ยคุณะพระอาชีพจิตจะต้องอยู่กับซูเปอร์เนเชอรัลชาจีบาเปียวเลยสุยชิมวานะชิมาแอตมอสเฟียร์เปียงดาบีไอ้ดิแอตมอสเฟียร์ก็คุณะมิราเคิลพีเปิ้ลเรดี้ขึ้นนี่แหละแอตมอสเฟียร์ขึ้นนี่พี่ดิเนาะตอนไอ้ดิเฉยมาจนยงจีจีเนี่ยคุณะ just receive it by faith คุณะจนกูกวยในเฉยมาจนคุณะอะมาคุณะแอตมอสเฟียร์เปียงนี่พี่ကျွန်တော်အဲ့ဒီတဲမှာခုနယုံကြည်ခြင်းနဲ့ရတဲ့သူကဒီနေ့လွတ်တော်မြောက်သွားပြီအာမင်နော်ချီးမွမ်းတဲ့ခါမှာဖခင်ဘုံပွင့်နေအာမင်အာမင်ယောနငါးကြီးပိုက်ထဲကနေမထွက်သေးဘူးချီးမွမ်းတာချီးမွမ်းချီးမွမ်းပြီးတော့ခုနငါးကြီးကအန်ထုတ်ပြရတယ်မနေနိုင်ဘူးနော်ဒီနေ့လေကျွန်တော်တက်ထားတယ်မှာအချိန်ဒီထဲမှာကျွန်တော်ချီးမွမ်းရအောင်ချီးမွမ်းတဲ့ခါမှာပါပြီဆိုရင်အရကခွန်အားဖြစ်တယ်စာရအကြောက်ဆုံးနဲ့ဖြစ်တယ်ဆိုတော့ကျွန်တော်နားလည်ဖို့ရည်ကြီးတယ်နော်နောက်တစ်ချက်ကတော့ကျွန်တော်ဒီတစ်ချက်ပြီးရင်ကျွန်တော်ခုနထားခဲ့တော့မယ်နော်ဆရာမနုံလို့ကျွန်တော်9နာရီကြီးတော့ဆွဲခြင်းတယ်တကယ်တရားဟောမယ်ဆိုရင်9နာရီရောက်သွားမယ်ကျွန်တော်တရားဟောချက်ကယုံနေတယ်အင်းနော်ဆရာဒီနေ့နောက်တစ်ချက်တော့ပါလို့ဆိုရင်နိုင်ငံတော်ရဲ့ principle another one ကတော့ဆိုရင်giving pekan chin principle အဖျားသခင်နေရာမှာဖြစ်တယ်နော်ပေကန်ကြီးနဲ့ပတ်သက်ပြီးတော့တမန်တော်ဝတ္ထုခန်းကြီး၄မှာ၁၀ခန်းကြီး၄မှာခန်းကြီး၁၀အငယ်၄မှာကျွန်တော်တစ်ချက်ကြည့်အောင်တမန်တော်ဝတ္ထုအခန်းကြီး၁၀ကျွန်တော်ကြည့်အောင်ကောနီလီရဲ့ပေကန်ချင်းနော်တိကနေကျွန်တော်စဖတ်ရင်ကက်သရီမြို့၌အီတလီတောက်ခေါ်သောတပ်တွင်လူတရားကိုအုပ်ချုပ်သောတပ်မှုကောနီနီအမည်တွင်သောသူတစ်ယောက်ရှိ၏ထိုသူသည်မိမိအိမ်တွင်ရှိသမျှသောသူတို့နှင့်တကွဖျားဝန်း၌မွေလျော၏ဖျားသခင်ကိုကြောက်ရွံ့ခြင်းရှိသဖြင့်လူတို့အားများစွာသောစွန့်ကြဲခြင်းကိုပြု၍ဖျားသခင်ကိုအစဉ်ဆုတောင်းလေးရှိတယ်ကောနီလီကသူ့နှလုံးသားကပေကန်ချင်း၌အာကြီးတဲ့သူဖြစ်တယ်။ဖယားရှင်နိုင်မွေလော်တယ်ဖယားသခင်ကိုကြောက်ရွံ့နေ။နော်။နောက်ပြီးတော့ခုနလိုအပ်တဲ့သူတွေကိုလည်းကုညီမဆာနေတယ်ခုနကောလင်ဒီသူကတကယ်ပဲဖြူစင်းတဲ့နှလုံးသားနဲ့ပေးနေတာတစုံတစ်ခုလိုချင်လို့ကိုဝတ်ပြုကိုယ်ဝင်နေသူမဟုတ်ဘူး။နော်။အဲ့မှာကျွန်တော်ပြန်ပြီးတော့ကြည့်လိုက်တဲ့ခါမှာဘာသွားတွေ့ရဆိုရင်အငယ်လေးအောက်ပိုင်းမှာတင်ပြသောစုတောင်းပတနာနှင့်စွန့်ကျဲပေးကမ်းခြင်းသည်ဖယားသခင်ရှေ့တော်၌အောက်မေ့เสียဖို့တက်ကြပြီ။သူနှလုံးသားနဲ့ကုနာပေးကမ်းတဲ့အရာဖယားခင်ကမြင်တယ်။အာမင်ဟာလေလုယာ။ဒီနေ့ကျွန်တော်တင်တော်ပါလေ။ဒီတင်တော်ပါလေ။ပေးကမ်းတဲ့အသင်းတော်ဖြစ်တယ်။ရေရစစပေးတယ်နော်။ဖယားရှင်ရောက်စီတိုင်းကောင်းကြီးပေးပါစေ။ဒီကြေပကလည်းကျွန်တော်ကတော့ဆံမနိုးနိုးကျွန်တော်မသိပါဘူး။ဒါပေမဲ့ကတော့သူ့ရဲ့လုပ်ငန်းတွေပြတယ်။ဘုရားခင်ကသူ့စင်စင်လုံးထိတွေ့တယ်။ကျွန်ဒီမှာကတော့အလုံးဝကောက်ပေးလိုက်တဲ့ခါမှာ over 2000 dollar ဘုရားရှင်ကောင်းကြီးပေးတယ်။ကျွန်တော်ပြီးခဲ့တဲ့ဘက်ကလည်းကျွန်တော်ကဆာရှောင်းစုတောင်းစီဝေးလုပ်တဲ့ချိန်မှာဂျောရှုကကျွန်တော်ကိုဘာပြောလဲဆိုတော့ကင်မရာတလုံးလိုချင်တယ်တဲ့။အဲ့ဒီမတိုင်ခင်သုံးလေးရက်ကသူဖုန်းဆက်တယ်ကင်မရာကောင်းကောင်းတလုံးလိုချင်တယ်ရှားတယ်ရမယ်ကျွန်တော်ဒီလိုပဲပြောလိုက်တယ်ရမယ်ငါတို့လုတ်ပေးမယ်လူငယ်တွေကလိုချင်တာရမယ်ဆာရှောက်ဆူတောင်းနေနေမှာပဲကျွန်တော်ချိန်ညာလိုက်တယ်ဒီကင်မရာတလုံးလိုတယ်လို့ပြီးတဲ့ခါမှာဆာရှောက်ဆူတောင်းပြီးတော့ပြီးလည်းပြီးတော့အမျိုးသမီးတယောက်ကပြောဆိုရင်အဲ့ဒီအရာကိုကျွန်မပေးပြစေရှမ်းအောင်ကိုကောင်းဒီနေ့ဒီထဲမှာကျွန်တော်ကအရာရှိတွေတရားဝင်ပါ
ဒါပေမဲ့ဘုရားခင်နိုင်ငံတော်မှာကြွယ်ဝတဲ့သူတွေဖြစ်တယ်။အာမင်။အာမင်။ဟာလေလုယာဘုရားရှင်ကြီးမားစွာကောင်းကြီးပေးပါစေ။နော်။တော့ဒီနေ့ပေးကန်းခြင်းဘုရားခင်ရှေ့ကိုတက်နေပြီ။2020မှာကျွန်တော်ကနာအများကြီးပဲကျွန်တော်ဒီတော့နေကနာပေးကန်းခြင်းလုပ်လိုက်တာ။နည်းဦးနော်။ရှာဒီဗစ်လာလာတော့ကျွန်တော်နှစ်ရက်တရားဟောပွဲလေးကနာဆက်မနာလေးလုပ်လိုက်တာ။ယေရှုစစ်ဒီမှာပေးလူသွားတယ်ဒေါ်လာ9000ကျော်ပေးသွားတယ်စဉ်းစားကြည့်ဘာတို့ကမတောင်းခုနပေးရမယ်လို့ဘယ်သူမှမပြောဘူးကျွန်တော်တို့နှလုံးသားထိတွေ့ရင်ဖျားရှင်အလုပ်လုပ်တယ်အာမင်ဟာလေလုယာနော်ဒါဖျားရှင်အရင်ကောင်းမြတ်တဲ့ဖျားရှင်ဖြစ်တယ်ဆိုတော့ဒီနေ့ဖျားခင် principle ကပါလဲဆိုရင်သူက giver for God so loved the worldThat he gave his only begotten son. That he gave his only begotten son. That he gave his only begotten son. Amen. Hallelujah. If you have a son, you can give him a principle of name. Give him a son. Jesus is a son. He gave him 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 a son.ကျွန်တော်ပြောရဲဦးဒီနေရာမှာဖျားရှင်ကြီးမားစွာကျွန်တော်အသက်တာမှာပြူတယ်မှတ်တက်ကတဲ့ထူချတဲ့အရာတွေတကယ်ဖြစ်လာတယ်တော့ကျွန်တော်အားပေးချင်ပါတယ်ထူထူချာချာကျွန်တော်ကပေးကန်းခြင်း principle ကကျွန်တော်က you cannot beat God giving amen တကယ်ဖျားခင်ကိုကျွန်တော်အနိုင်ယူလို့မရဘူးရောက်တယ်မှတော့ပြောကျွန်တော်သူလာသူရောတင်ပေးသွားတာခုနသူလာတဲ့ချိန်တော့ကျွန်တော်အားခုနစုဘူးတော်ခောက်ပြီးတော့ဖောက်နေရတဲ့ချိန်ကျွန်တော်တို့ဒီအဲ့မှာခုနအချိန်နေကျွန်တော်ကြုံခဲ့ဘူးခလေးတွေကသူတို့စုဘူးဘောရင်ငိုအစ်စ်ပြန်ဝင်ပေးမပြောရဘူးဥဒေမောင်တို့အဲ့မှာကျွန်တော်ခုနငါတူဦးတယ်မိကငါပေးသည့်အကြောင်းတင်ပေးမယ်ဒီလိုရဲတဲ့သူသားခုနဆရာဇော်မင်းယူရီယာမှာရောက်ထွန်းလာဒီတိုင်းမဲ့သူအဆင်ပြေဘူးလေငါအဲ့ပေးကန်းချင်းအကြောင်းတင်ပေးတာအခုတော့ပြီးသွားပြီပြီးသွားပြီလွတ်မြောက်သွားပြီအဲ့ပေးကန်းချင်းကြောင့်သူတင်တော့ခုနချင်းတောင်းကလူတယောက်ကခုနဘေးနားကနေသူကလာနားထောက်နားထောင်ပြီးတော့ခုနသူကကြားလိုက်တာပေးသည်ဆိုတော့သူကကြားလိုက်တာပေးသည်ရဲ့သူချင်းတောင်းပြန်ပြီးတော့ခုနပေးသည်သွားဆိုက်ပြီးတော့ခုနနောက်တနေ့မှာသူကခုနပေးသည်တွေအရန်အောင်မြင်လို့ရောင်းပြီးတော့ခုနသူကဆရာကြီးကိုသူကဆယ်ဖို့တဖို့လာပေးတာဆရာကြီးတဲ့ရှာပဲဒီဆိုင်ခိုင်းတော့ကျွန်တော်ခုနပြန်ပြီးတော့ဆိုင်လိုက်တာအရှမ်းအောင်မြင်လို့ဒီမှာအခုဆယ်ဖို့တဖို့ယူရဆောက်ဒီမှာတော့ခေါင်းကန်ငါတခါမှပဲဒီဆိုင်ဖို့လည်းမပြောပါဘူးအာမင်နော်ကျွန်တော်ဒီနေ့ပေးခြင်းပေးသည်ကိုကျွန်တော်ဆက်ရအောင်ဘုရားခင်နေရာမှာလောကနဲ့နေရာမှာနဲ့ဆန့်ကျင်ပဲလောကနေရာမှာပေးရင်ကုန်သွားမယ်လေဘုရားရှင်နေရာမှာတော့ပေးလေတိုးပွားလေပဲဖျားတဲ့ principle ကအနှုတ်လက္ခဏာလုံးဝမရှိဘူး။တယောင်ယောင်ပဲရှိတယ်။နော်စာတန်းကလာလာ၆တာအဲ့ဒါတော့နော်မုံငါးလုံးနဲ့ငါးနှစ်ကောင်ခလေးလေးပေးလိုက်တာပါ။တောင်းစနှလုံးနဲ့လူငကားတောင်စားရတဲ့အဖြစ်တောင်းစနှလုံးအဖို့ခံစားရတယ်။အာမင်။နော်ပေဒီယုကနာသင်မကနာသူလှိန်ကနာလှိန်နေသူကငါးတကောင်မှမရဘူး။စိတ်ပြနေတဲ့ချိန်ခရစ်တော်ကလည်းကောင်လူအုပ်ကြီးကသူ့နောက်လိုက်နေတော့ကဲပေတုမင်းလေခဏငါသုံးပြီးပေးစမ်းလေပေးလိုက်တယ်ခရစ်တော်တရားဟောပြီးတဲ့ခါကျဒီတိုင်းလေကြီးပြန်မပေးဘူးပေတုကပိုက်ကုံချငါကိုအုပ်ဆန်းတယ်လေနှစင်းနဲ့ပိုက်ကုံကဆုတ်ပြဲမတက်နော် net breaking book seeking miracles ဒီလေနှစင်းကနစ်မတက်ပိုက်ကုံကစုတ်ပြဲမတက်ဘုရားရှင်ကငါးတွေအပြည့်ပြန်ပေးတယ်မိမ်မောတွေ့ဝေသွားတယ်အာမင်နော်ကျွန်တော်ကခေါင်းလေးပဲမငိမ့်နေတော့တောင်းဆရာကြီးတယောက်ပါဆိုတော့ We have a right doctrines We don't have a right living and practice it နော်ဒီနေရာမှာကောင်းတယ်လို့ကောင်းတယ်နှုတ်ကပါတရားတော်ကြားနေတာပဲ
ဆရာတူကြပြောသူဘာနဲ့မှသွားပြီးအတိုးထည့်ဆိုင်တော့ခုနဒီအချိန်မှာဘာမှမရဘူး CD သွားဖွင့်တော့ဘာမှမရဘူးဒါပေမဲ့ဖျားခင်နိုင်ငံတော်တွေဘာနဲ့မှထည့်ချစမ်းပါဖျားခင်ဘန်နာတော်တွေကခုနပေးခန့်ခြင်းကဘာဖြစ်လာလဲကျွန်တော်ဆက်ပြီးတော့ကြည့်အောင်နော်မုတ်ဆိုးမခုနသူ့ရဲ့တနက်စာလေးဒါပစားပြီးရင်တို့ခုနသားမီးနဲ့ကတေးရတော့မယ်ဖယားသခင်လာလူလာတဲ့ခါမှာဖယားသခင်လူလာတယ်မညာမတာတောင်းတာနော်ပြေးလိုက်တယ်မိုးခေါင်တဲ့ကာလာပတ်လုံးသူတို့အိုးထဲမှာရှိတဲ့စီမကုန်ဘူးတဲ့မုံညက်ကလည်းမလျော့ဘူးတဲ့ဟာလေလုယာအာမင်အာမင်ဆိုပြီးတော့လှုပ်အောင်နော်အာမင်ဒီခုနကဆရာမပြောတော့ဒီထဲမှာမလှုပ်တဲ့သူများရှိနေလားမသိဘူးလှုပ်ရအောင်လှုပ်အောင်ခဏခဏပြောနေဆိုတော့အာမင်ฮาเลลูยาเนาะฮานะตูก็น่ะพยายามจะสู้ตองเนี่ยที่ตาเล็กเดียวอยากมาสู้ตองน่ะอันนี้10นิดแล้วจาเด้ะดําไอ้ตาเล็กโหตะเกเรอยากก็พยายามจะอปันอภิบายไปไล่เด้ะยากเกินไปไล่ไปได้คํามาเลยยากเกินตูเองจะชิชั่วลาไปแล้วตูไม่ตองเนี่ยสู้ตา3อย่างเนี่ยตะมีเนี่ยเอาถัดไปเด้ะไปไล่ဒီကျွန်တော်ပေးခန့်ရဖို့ရည်ကြီးတယ်။ကျွန်တော်သားသမီးတွေပေးလိုက်။နော်နီရဖရားခင်အလုပ်လုပ်ချင်တယ်။ချ။အာမင်ဟာလေလုယ။ဒီရှာတိဗီလာကြည့်ရ။ကျွန်တော်ရောက်ပါအဲ့ဒါသိယူသူကအရင်ကသိနားမလဲ။ကျွန်တော်အမျိုးတွေကတရားဟောဆရာမျိုးတွေဆိုတော့အချိန်တိုင်းရောက်ရင်ဖရားခင်ရွေရွေကြီးကောက်ပြီးတော့မလုပ်ချင်လဲလှုပ်တက်သွား။ဆိုတော့ရန်ဒီကိုခုနကသူကခုနကတရားဝဆရာလိုခိုင်းမယ်တဲ့သူကသူညီမတော့ခုနနင်းကောင်းကောင်းအလုပ်လုပ်ပြီးရင်နင့်အကိုကြီးကိုထောက်ပံ့ရမယ်ဟိုဖျားကဲအဲ့လီနင်းနီးလာတဲ့အလုပ်မလုပ်တချို့တည်းထင်တာဖျားလုပ်လို့ရင်လူပြင်းအလုပ်တတ်သိရှင်လာလုပ်ကြည့်အိမ်လာကနေပဲခုနကျွန်တော်တို့ခုနရက်တည်နေတာစမ်းကြည့်လေအဲ့အနေထိုင်ပြီးတော့ဘေးထိုင်ပြီးတော့ဘူးမပြောနဲ့အော်တတိရှင်လောက်ချီစမ်းမှာဖရားကြီးမခေါ်ပဲလို့ရင်တော့ခဏတမိသားစုလုံးဗမာပြည်ပြန်သွားမယ်အာမင်နော်မဆင်းရဲဘူးဒီလောက်ကကို့အကျိုးအတွက်ဖရားရှင်အတွက်လုံရင်တော့ဆင်းရဲလိမ့်မယ်ဖရားရှင်အတွက်ကျွန်တော်ခုနတကယ်ပဲစင်ကြဲနှလုံးသားနဲ့လောက်ကြည့်ဖရားခင်ကလိုအပ်တဲ့အရာမပြောဘူးကောင်းတဲ့အရာတစ်စုံတစ်ခုမှမလိုအောင်အာမင်ဟာလေလုယာအားရပါလက်ခုပ်တီးရောဖျားရှင်ချီးမြှောက်တော့ဒီနေ့ဖျားခင်ရဲ့ principle ကရှင်လူကခန်းကြီး6ငွေ38ပါဘာပြောလဲသူတစ်ပါးအားပေးကမ်းချလောပေးလျင်သူတစ်ပါးသည်သင်တို့အားပေးချလိမ့်မည်အမှန်ချေုံမကတိတ်လျက်လှုပ်လျက်ရှံလျက်နဲ့သင်တို့နဲ့ရင်ခွင်၌အပေးချလိမ့်မည်တိတ်လျက်လှုပ်လျက်ရှံလျက်နော်ခုနကကိုစတဲ့ဦးပြောတာအရင်သဘောကျအဲ့ဒါလေသူကသူက तू acting လေးနဲ့တိတ်လေလှုပ်လိုက်ရှမ်းလိုက်အာမင်နော်တိတ်လေလှုပ်လိုက်ရှမ်းလိုက်ခုနပြောခင်ကျွန်တော်ခုနပြေးမှာနော်ကျွန်တော်ခုနဟိုဒီနေ့ကကျွန်တော်ခုနမတ်တီတီပေးထားတဲ့ခုနကျွန်တော်ခုန Starbucks coffee ကျွန်တော်ခုနဘူးတဲ့ထဲတော့အရင်များနေမဆောင်ကျွန်တော်တိတ်လေလှုပ်လိုက်လှုပ်လိုက်ပြန်ပြီးတော့နည်းလှုပ်လိုက်တိတ်လှုပ်လိုက်ထက်လာမဝင်ချင်လည်းမဝင်ရအောင်ဝင်အောင်ထက်ပြလိုက်ရဲ့အာမင်ဟာလေလုယအဲ့တော့ဘုရားခင်ပေးမှာတိတ်လေလှုပ်လိုက်ရှမ်းလက်တင်းရဲ့ရင်ခွင်မှာတဲ့လာအမဟာလေလုယဘုရားရှင်အရန်အောင်ဖို့ကောင်းတယ်ဒီနေ့ဆရာတိဗီလာတော့ဘုရားကနေပြီးတော့မှသူတို့လှုပ်သွားတယ်နိုင်ငံတော်အကြီးအကဲတွေပေးတဲ့နေရာဘာလို့မပေးဘူးဒီနေရာရသွားတယ်အဲ့ဒီမှာခုနကသူလှုပ်သွားတယ်ခုနက cost ကျွန်တော် US မှာတော့ကျွန်တော်ဘာလို့မလုပ်နိုင်ရှာခိုင်းပြီးကျွန်တော်ဖုန်းဆက်တယ်သူလည်းဘာမှပြီးတောင်းလို့ဆရာတိပလန်နဲ့သူကကြုံရင်တွေ့ချင်လို့တယ်ကျွန်တော်ခုနကသူ့ရဲ့ schedule ပြောပါဆိုနေပြည်တော်မှာအလုပ်လုပ်နေတယ်တကနေပြည်တော်မှာအလုပ်လုပ်နေဆိုတာခုနကဝင်ကြီးသွားလုပ်တာမဟုတ်ဘူးတရားသွားဟောတာကျွန်တော်ပြောတယ်ကုန်ကျစရိတ်ဆရာတိလာလို့ดอลลาร์3ทิงถ้าถูกอ่ะงาไอ้หลองไม่เลิกเยบุเด้
Hallelujah. ဒီနေ့ဘုရားသခင်ကတကယ်ပါအရန်တတ်နိုင်တယ်ဘုရားရှင်ဖြစ်တယ်။အရန်တတ်နိုင်တယ်။အရန်ယုံကြည်ရအောင် Hallelujah. Amen. Hallelujah. ဒေါက်တာဆာဆာသူ့ကနာသူ့ရဲ့ကနာကနာသူ့မိမိပမာမွေးရဆိုမိဘုတ်ချောင်းနေပါလေ။ဆရာဝန်လဲနာမည်မရှိဘူး။အဲ့ဒီက British Parliament ထဲမှာထွက်လိုက်ဝင်လိုက်နေဘုရားရှင်ကအော်ဝဲလှုပ်လှုပ်တာ။တော့ဒီနေ့ကျွန်တော်ကနာဘုရားခင်ကဒီနေ့ကျွန်တော်ကို supernatural ထဲမှာသွားဖို့အရန်အရေးကြီးတယ်။နော်သူ့ရဲ့ principle နဲ့တော့အသက်ရှင်ရလိမ့်မယ်။နော်တောင်းတမန်တော်ဝတ္ထုခန်းကြီး30 35မှာဘာပြောထားလဲဆိုရင်အစွန့်ကျဲခံခြင်းအရာတဲ့စွန့်ကျဲခြင်းအရာသည်သာ၍မင်္ဂလာရှိသည်အာဒီနေ့ကျွန်တော်ပေးကမ်းခြင်းကရယူခြင်းတဲ့သာပြီးတော့မင်္ဂလာရှိတယ်နော်ကျွန်တော်ချမ်းစာထဲမှာပြန်ကြည့်တဲ့အခါကျတော့ဒီနှစ်ကောခန်းရှိငယ်1နှစ်မှာမာဂီဒိုနီပြည်၌ရှိတဲ့အသင်းတော်တွေမာဂီဒိုနီမိနေရှိတော့အသင်းတော်များတို့အားပြုတော်မူသောယေရှုတော်ကြောင့်ငါတို့သည်သင်တို့အားချားပြောရ၏မာဂီဒိုနီပြည်မှာရှိတဲ့အသင်းတော်ကိုဖယားသခင်ပြုတဲ့အရာကိုဒီမှာတမန်တော်ကြီးရှင်ပေါလုပြောပေးတယ်သူတို့ဆင်းရဲခြင်းတွေကနေသူတို့ပေးတာမရှိတဲ့ထဲကနေသူတို့ပေးနေတာအဲ့ဒီစွန့်ကြဲခြင်းရကသူတို့ကိုတာ၍ကြွယ်ဝစေတယ်အာမင်ဒီနေ့လည်းကျွန်တော်ကLAMCC မှာရှိတော့တင်းတော်ရဲ့ပေးကမ်းခြင်းဟာကြွယ်ဝခြင်းကိုတိုးပွားစေမှာဖြစ်တယ်။ Hallelujah ။အားရပါရပေးကြအောင်နော်။ Hallelujah ကျွန်တော်ကပေးကမ်းခြင်းကြောင့်သိခေါ်ရမှာမဟုတ်ဘူး။ပြောရင်ကျွန်တော်လိုချင်တယ်လို့ထင်ပါသလိုတခါမှပြောဒီ subject ကိုလည်းကျွန်တော်တိတ်ခုနမပြောချင်ဘူး။ဒါပေမဲ့ဘုရားခင်ကဘာပြောလဲလို့မသိဘူး။ကောင်းကြီးခံစားဖို့ပြောပါကောင်းကြီးတကယ်လို့ချင်းရင်ကျွန်တော်အတင်းတော့လူတွေစပေးကြည့်ပါလာတိုင်းကျွန်တော်ပေးကြည့်ဖျားရှင်အောင်အောင်ပဲလုပ်လိမ့်မယ်เนาะတောင်းကြီးအဲ့မှာခုနကเนาะစပ်ပြီးတော့ဖတ်မယ်ပေးကန်းကြီးကဘာဖြစ်လဲဆိုရင်စပကြီးတွေပြေဝလိမ့်မယ်ပေးကန်းကြီးကဘာဖြစ်လဲဆိုရင်ခုနအစ်စ်တော့စပြည့်ရှန်လိမ့်မယ်လေလုပ်ငန်းတွေပေါ်လာလိမ့်မယ်เนาะ new income တွေပေါ်လာလိမ့်မယ်new opportunity တွေပေါ်လာနိုင်မယ် amen နော်ပေးကမ်းခြင်းကနောက်တစ်ခုပါလဲဆိုရင်ခုနကောင်းကင်တကားပေါက်ဖွင့်နေတယ်ကောင်းကင်ပြတင်းပေါက်တွေဖွင့်နေတယ်နော်အရှိတကူနာတကားကြီးတစ်ခုတည်းဖွင့်တာမဟုတ်ဘူးကျွန်တော်ဆရာနော်နီလာတော့အဲ့ဒါသူပြောတော့ theologian တယောက်ကသူတော့ခဏအကြီးကျယ်သူတော့ဆွေးနွေးနေတယ်ဖျားခင်ကအဲ့ကတင်းပေါက်တွေဖွင့်နေတယ်ဘာဖြစ်လို့တကားကြီးမဖွင့်ဘူးလဲသူတို့စဉ်းစားနေတယ်အဖြစ်မပေါ်ဘူးသီလောကျင်တဲ့ယောက်ကဒါနဲ့အဲ့သူတို့ဘေးနားမှာခုနအရက်မူးရောရေပေါ်တိုက်တဲ့သူကရေပေါ်တိုက်ရင်းနေဟာဆရာတို့ဒါလေးတော့မသိဘူးလားတဲ့အဲ့တဲ့အိမ်မှာတကားပေါက်ကြီးတစ်ခုနဲ့ဗတင်းပေါက်ပဲဥစ္စာပုံပြားတယ်လေတဲ့ဟာမကတင်းပေါက်တွေအများကြီးပဲအိမ်တည်းကဂဒင်းပေါက်တွေအားလုံးဖွင့်ပြီးတော့ဗာလေကောင်းကင်ဂဒင်းပေါက်တွေအားလုံးဖွင့်ပြီးတော့ရှာကြကကောင်းကြီးမင်္ဂလာအကုန်စင်သွန်းလောင်းမယ်ကောင်းကင်တကားပွင့်နေအာမင်ဒီနေ့ကျွန်တော်တို့ကမပေးတော့ကောင်းကင်တကားပိတ်ပိတ်နေတာတန်ကြီးတော်တက်နေတာဆေဘုတ်တို့ကြောင့်ခုနကခဏမေးခွန်းထုတ်တဲ့သူပါလေဟိုဆရာမပြောသူမပေးခြင်းလို့တဲ့ကျိုးလေးဆိုရင်တော့ဘာပြောလဲဓမ္မတိထဲမှာမပါဘူးအပညာတော်မဟုတ်ဘူးပညာတော်မရှိခင်နဲ့အာဗြဟံကအရင်ဆုံးဆက်လုပ်တာအာမင်နော်အာဗြဟံရဲ့ကြိုးဝါခြင်းကပါလေစပြီးတော့သူကပေးကမ်းခြင်းပဲဖြစ်တယ်ဂဒင်းပေါက်တွေပွင့်နေတဲ့နော်နောက်တစ်ချက်ပါပဲခုနဂဒင်းပေါက်တွေကိုပွင့်တာမဟုတ်ဘူးကိုက်စားတတ်သောအကောင်တို့ကိုတင်းတွယ်ငါဆုံးမပြီတင်းတို့ဤမြေအသီးနှံကိုမဖြစ်စီရတင်းတို့စပြည့်ဥယျာဉ်သည်အသီးရွယ်မသီးရွယ်မနေရဟုကောင်းကင်ဘုရားရှင်ထောက်ပြားမိန့်တော်မူ၏လူမျိုးပေါင်းတို့သည်တင်းတို့ကိုမင်္ဂလာရှိသောသူကိုခေါ်ဝဲကြလိမ့်မည်တင်းတို့ပြည်သည်လည်းနှစ်သက်ပွဲသောပြည်ဖြစ်လိမ့်မည်ကောင်းကင်ဘုရားရှင်ထောက်ဖျားမိန်တော်မူ၏ယူရင်ယူပေါ့တခိုးတဲ့ကျမ်းစာဒီလိုပဲပြောထားတယ်ဖျားရှင်ဘာနာကိုခိုးတာပ
ေးတဲ့ခါမှာတော့ကျွန်တော်ဘာလို့မဆင်းဆယ်ဖို့ထဖို့ပေးတဲ့ခါမှာတဲ့ဘယ်လိုစိတ်သဘောနဲ့ပေးရမလဲဆိုရင်တဲ့နာခံတဲ့နှလုံးသားနဲ့ပေးရမယ်နော်နောက်ပြီးတော့ကျွန်တော်ခုနမျိုးစိတ်ကြတော့တမျိုးတဲ့ motive မှန်မို့ရေးခြင်းမျိုးစိတ်ကျဲတဲ့ခါမှာတော့ကျွန်တော်တွေကဘာလို့ဆိုရင် expect လုပ်ပြီးတော့မျိုးစိတ်ကျင်းရမယ်မျိးစိတ်ကျဲပြီးဆိုဒါမျိုးစိတ်ဒီပတ်ကကျင်းမဲ့ဥစားဆယ်ဖို့ထဖို့မျိုးစိတ်မျိုးစိတ်ကျဲတဲ့ခါမှာ expect လုပ်ပြီးတော့ဒီဇုံတစ်ခုအတွက်ကျွန်တော်မျှော်မှန်းပြီးတော့ကျွန်တော်ကျင်းရမယ်မျိုးစိတ်က expect လုပ်ရတယ်မိဘမဲ့တွေဆင်းရဲတဲ့သူတွေပေးတဲ့ခါမှာတနာကျင်တာရဲ့စိတ်နှုံးနဲ့ပေးရမယ်အဲ့ဆိုရင်ခုနတကယ်ဖျားခင်ရဲ့ကောင်းချီးမင်္ဂလာတိတိကျကျခံစားရမယ်အဲ့ principle ကနောက်ဒီနေ့ကျွန်တော်ဒီလောက်မှပဲဆုံးတတ်တော့မယ်နော်ဆရာဒီနေ့ဂျန်နာတော့နောက်တစ်ပတ်ပေါ့နော်သုံးလေးခုတော့ရှိသေးတယ်ဟောလိုက်ရင်9နာရီတော့ချိန်တရောက်တယ်နော်ဒါတော့ကျွန်တော်သူများမြတ်တာပို့နေမှာဆိုလို့ဘုရားရှင်ကောင်းကြီးပေးပါဆိုရင်မြတ်တာပဲပို့ပါနော်ဘုရားရှင်ရောက်စီတိုင်းပေါ်မှာကောင်းကြီးဖြစ်စေပါဘုရားရှင်ရောက်စီတိုင်းကောင်းကြီးပေးပါစေအာမင်ကျွန်တော်အခုချိန်မှာတော့ကျွန်တော်မိသားစုတွေလည်းစုံနေပြီဖြစ်တဲ့ကြောင့်